အားလုံးပဲမင်္ဂလာပါရှင် Cancer ဆန်မြန်မာ Let's Fight It Together ဟောပြောပွဲကြီးရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကနေပရိသတ်တွေအားလုံးကိုကျေးဇူးလိုက်ပါတယ်ဒီဟောပြောပွဲကြီးကိုတော့ Sule Shangri Hotel ရဲ့ Level 2မြန်မာ Ballroom မှာကျင်းပလုပ်နေရပါအခမ်းအနားမစခင်မှာထက်ကဒီဟောပြောပွဲနဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုနည်းနည်းလေး mix up ပေးချင်ပါတယ်ဒီနေ့ဟောပြောပွဲတွေကိုအဓိကအနေနဲ့စင်ကာပူနိုင်ငံက Parkway Cancer Center Parkway Hospital ခန်ဟောက်ရန်ကုန်နဲ့ 70 TV တို့ကနေပြီးတော့အဓိကပူးပေါင်းကျင်းပတာပါကင်ဆာရောဂါဆိုကြီးဟာဆိုလို့ရှိရင်တော့ကျမတို့တစ်ကမ္ဘာလုံးမှာကြည်ကြည်ပြည့်ပြည့်နဲ့ယောဂါကြီးပါဒီ WHO ရဲ့စီးရင်စရာတွေအရဆိုရင်တော့ကျမတို့မြန်မာနိုင်ငံရဲ့ကင်ဆာရောဂါဖြစ်ပွားမှုနှုန်းကကမ္ဘာမှာနံပါတ်4နေရာကိုရောက်ရှိနေရပါမြန်မာနိုင်ငံတစ်ခုတည်းကိုစစ်တမ်းကောက်ကြည့်မယ်ဆိုလို့ရှိရင်လေဒီကင်ဆာရောဂါဖြစ်ပွားတဲ့လူနာအသစ်ကတရက်ကို200နီးပါးရှိနေပြီးတော့ဒီတေဆုံးတဲ့ဥယာဆိုလို့ရှိရင်တရက်ကို100နီးပါးရှိနေပါတယ်အဲ့တော့ဒီဟာတွေကိုကြည့်ခြင်းအပြင်ဒီကင်ဆာရောဂါဟာကျမတို့မြန်မာနိုင်ငံလိုဒီအစားအစာလုံခြုံစိတ်ချမှုပြီးတော့ကျန်းမာရေးစောင့်ရှောက်မှုအဆင့်နှိမ့်နေတဲ့နိုင်ငံအတွက်ကတော့တကယ်ကိုကြီးကြီးမားမားချိန်ချောက်နေတဲ့ရောဂါဆိုကြီးတစ်ခုပါဒီနေ့မှာဆိုလို့ရှိရင်လေဒီပြဿနာတွေကိုဘယ်လိုကျော်လွှားမလဲဒီယောဂမဖြစ်အောင်ဘယ်လိုနေ့တိုင်းပြုမှုစားတောက်မလဲဆိုတာတွေနဲ့ပတ်သက်ပြီးတော့စင်ကာပူနိုင်ငံကတကယ်ဝါရင့်ကျွမ်းကျင်ဆရာဝန်ကြီးတွေကဟောပြောဆွေးနွေးပေးသွားမှာပါဒါရီမဲလောက်ဆိုတော့မဟုတ်သေးပါဘူးနောက်ထပ်လဲဒီ lucky draw အစီအစဉ်တွေနဲ့ game အစီအစဉ်တွေလည်းပါဝင်အောင်ပါ lucky draw အစီအစဉ်မှာဆိုလို့ရှိရင်လည်းဒီကန်ဆာမဲပေါက်တဲ့သူတွေကဒီစင်ကာပူနိုင်ငံကဆရာဝန်ကြီးတွေနဲ့ဒီတယောက်ချင်းပေါ့နော်ဆွေးနွေးခွင့်ကိုရရှိမှာပါဒီကန်ဆာယောဂအကြောင်းကိုဆွေးနွေးခွင့်ရရှိမှာပါအဲ့တော့အခမ်းအနားကလည်းမချခင်မှာကျင်းပတော့မှာဆိုတဲ့အတွက်ကြောင့်ထပ်တို့ရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကိုပရိသတ်တွေနဲ့ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင် on life from his brush with cancer. You know, I still remember one day he came and he sat on my lap and we were talking. He said, "Oh, I want to study hard because one day I want to be a doctor." So I said, "Very good." I said, "You must continue to chase your dream, you know." After I become a doctor, I'm going to set up a clinic that's directly opposite yours and steal all your patients. You know, he's that kind of a boy. He was just full of funny ideas. He really made everybody happy. 11 years on from their first meeting, Willie is cancer-free and unrecognizable from the dying boy who lay bleeding on Dr. Ang's examination table. Though still in his teens, experiencing cancer at such a young age has strengthened Willie's character, making him a responsible and focused young man. In school, he has started an indoor soccer club and is fulfilling his dream of helping others through his involvement in the Red Cross. Willie is the best of all in the class. Willie is so responsible student. He always does whatever the teachers give to him, like homework, like other tasks. Johnny has also noticed the difference in his son. Kalau mengingat yang masa lalu, Willie terasa mau nangis lagi. Tapi sekarang saya sangat gembira lihat Willie sudah sembuh, makin hari makin kuat. Saya ingin mengatakan bahwa penyakit kanker itu bisa disembuhkan dengan mudah, bahkan sangat mudah. Asalkan dalam diri Anda berpikir bahwa saya telah sembuh, sebab jika Anda berpikir begitu, Anda akan mengharapkan kesembuhan. Dan di balik sebuah pengharapan ada sebuah kesembuhan. Though young in age, today's cancer warriors mustered courage and maturity beyond their years to battle a deadly disease and survive the unfair odds life had given them. In their fight with cancer, their youth may have been their greatest strength. One of the important things to remember about cancer in children is that by and large, children do better than adults. So never give up. Children are very, very resilient. They are both resilient physically as well as spiritually. Adults tend to worry a lot more. Children, you know, once you've completed the treatment, it's like, I'm just going ahead and I'm going to charge ahead and live life to its fullest. And indeed, you know, that's what we see very often in children. That's why it's very rewarding to see how they bounce back very quickly, full of vitality and ready to live life. You know, we adults really need to learn from the children that, you know, once the treatment is over, forget about it and just continue to live life to its fullest.
I felt the whole world fall on me. I thought it was the end of the world, the end of my life, because I knew there was no cure for cancer. Cancer, it's a word none of us want to hear, but as the leading cause of death worldwide, it's a reality that more and more people are having to face. For the next 5 weeks, we'll take you to meet individuals among us who have braved one of the most dreaded and deadly diseases, battling unthinkable odds and emerging stronger, individuals who are truly cancer warriors. This year, Bobby Rosales celebrated his 60th birthday in the Philippines, surrounded by family and friends. For Bobby, it was a birthday that had seemed impossible just 5 years ago when he was diagnosed with late-stage lung cancer. Surviving, the battle with cancer, it's really a difficult ordeal, But I was really given the courage, by people around me. So, fate has been kind to me. And so kind that at every point in my life, people will come at the right time. The ordeal of his life began in 2007 with a cough. During the Christmas holidays of 2007, we were on the beach with my grandchildren, and I thought I was just having an asthma attack. But then when I coughed, there was some blood in it. So I felt really nervous, so I decided it's really time for me to undergo a series of tests. Bobby was worried the blood signaled something was seriously wrong with his respiratory system. He sought out someone he could trust for advice and support, his family doctor and brother-in-law. Actually, he came in for more of a checkup. And in the course of that checkup, I noticed there were some abnormalities on his chest x-ray. And I told him about it. So we tried to explore it further, and when we did the CT scans, then we noticed that there was a mass in his lung. And because of his past smoking history, I thought it would be a tumor, so I asked him to undergo more tests. Bobby had to be admitted to hospital for further tests, but before he would agree to go, he asked Nestor to promise not to say anything to his family. He struggled for an answer because he said, your wife is my sister, so how can I keep it from her? But then I will have to invoke the doctor-patient relationship, confidential relationship. And he laughed, and so finally he agreed, okay. Not wanting to worry his loved ones, Bobby kept his secret through weeks of vigorous tests with no clear results. Then during a Valentine's Day dinner with his family, Nestor called with news. It was a call he would never forget. I have some bad news, he said. I knew already what was coming. So he said, it's malignant, and so you will have to do some bone density tests, and maybe, to stage, the cancer. The burden of the truth was heavy, because for Bobby, accepting the reality of his diagnosis felt like accepting his own death. As far as I know anyway, being a layman, that cancer
up to this time, up to that time, had no cure. No, the advances really are in the treatment, but no cure has been found yet for cancer. So if there is no cure, so why should I go through a treatment? I will die anyway. It's a death sentence. That's as far as I'm concerned. Before he had even been treated, Bobby had already given up on life. Fortunately, his friend and boss, Chito Santos, was there to stop him from making a terrible mistake. I told him, you know, I really don't want to go through it anymore. I decided to give up. Maybe just, you know, just go through a pain management, you know, just for the quality of life. That's of course, it was a long discussion. It was a series of discussions, you know, for several nights, you know. He really sought me out. With sound advice and encouragement from his friend, Bobby had some serious thinking to do. I had sleepless nights, you know. It's time to really reflect, you know, is it really, was my life really worth, you know, the way I lived it, and is it worth continuing, you know, the life that I have now? Why do I want to live longer? No? Immediately, you know, the first thing again that came to my mind was my family, my wife, my children. I already had grandchildren at that time. I want to love them more, and I want to see my children really succeed, and my grandchildren grow up, and those, I think, were the motivating factors also for me to really pursue the treatment. Bobby decided it was time to share the truth with his wife. Yeah. I was shocked when I first found out, because I didn't know if it was what I was hearing was for real. Because I knew he was asthmatic, but I didn't think it's going to be like cancer. Of course, I cried. I didn't know what to do. And for me, I knew cancer was such a traitor disease, so I couldn't do anything. So I called up my family, and I had to ask for support. I mean, emotional support from them. With a fresh zeal to carry on and the loving support of his family and friends, Bobby was ready to admit himself to hospital. Though he had overcome one hurdle, there were many more to come. He was about to learn just how serious his condition really was. Seventy TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Cancer ဆက်မြန်မာ Let's Fight It Together ဟောပြောပွဲကြီးရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကနေပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီနေ့အခမ်းအနားကဆိုရင်တော့ Sule Shangri Hotel ရဲ့ Level 2 မြန်မာ Ballroom မှာကျင်းပပြုလုပ်နေရပါ။အခမ်းအနားမစခင်မှာအထက်ကဒီအခမ်းအနားအကြောင်းကိုနည်းနည်းလေးပရိသတ်တွေကိုပြောပြပေးချင်ပါတယ်။ဒီနေ့အခမ်းအနားဟာဆိုရင်တော့အဓိကအနေနဲ့စင်ကာပူနိုင်ငံက Parkway Cancer Center, Parkway Hospital, Can Hope ရန်ကုန်နဲ့70 TV တို့ကနေပြီးတော့အဓိကပူးပေါင်းကျင်းပတာပါ။ ကင်ဆာရောဂါဆိုရင်တော့တစ်တို့တစ်ကမ္ဘာလုံးမှာခြေခြေပြက်ပြက်နဲ့ဖြစ်ပွားနေတဲ့ယောဂဆိုးကြီးတစ်ခုပါဒီကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့စီးရင်စရာတွေအရဆိုရင်ကျမတို့မြန်မာနိုင်ငံရဲ့ကင်ဆာရောဂါဖြစ်ပွားမှုကကမ္ဘာမှာအဆင့်4နေရာကိုရောက်ရှိနေရပါအဲ့တော့ဒီမြန်မာနိုင်ငံတစ်ခုတည်းကိုစစ်တမ်းကောက်ကြည့်မယ်ဆိုလို့ရှိရင်လေဒီတစ်နေ့မှာကင်ဆာရောဂါဖြစ်ပွားတဲ့လူနာအသစ်က200နီးပါးရှိနေပြီးတော့ဒီကင်ဆာရောဂါကြောင့်သေဆုံးတဲ့သူတွေကလည်းတစ်ရက်တည်းနဲ့ကို100နီးပါးရှိနေရပါဒါတွေကိုကြည့်ကြင်အပြင်ကျမတို့မြန်မာနိုင်ငံလိုအစားအစာလုံခြုံစိတ်ချမှုပြီးတော့ဒီကျန်းမာရေးစောင့်ရှောက်မှုအဆင့်နှိမ့်နေတဲ့နိုင်ငံအတွက်ကတော့ဒါကကြီးကြီးမားမားကိုချိန်ချောက်နေတဲ့ဒီယောဂဆိုးကြီးတစ်ခုတောင်ဖြစ်နေပါပြီဒီနေ့မှာဆိုရင်တော့ဒီနေ့ပွဲအခမ်းအနားမှာဆိုရင်တော့ဒီပြဿနာတွေကိုဘယ်လိုမျိုးကျော်လွှားမလဲဒီကင်ဆာရောဂါမဖြစ်အောင်ဘယ်လိုမျိုးဖြစ်မှုနေထိုင်စားတောက်မလဲဆိုတာတွေနဲ့ပတ်သက်ပြီးတော့စင်ကာပူနိုင်ငံကတကယ်ကျွမ်းကျင်ဆရာဝန်ကြီးတွေကဟောပြောဆွေးနွေးပြီးတော့ဒီဗဟုသုတတွေကိုမျှဝေပေးသွားမှာပါဒါအပြင်နောက်ထပ်အစီအစဉ်တွေလည်းရှိပါသေးတယ်ဒါကတော့ Lucky Draw အစီအစဉ်နဲ့ Game အစီအစဉ်တွေပါ Lucky Draw အစီအစဉ်ကလည်းတကယ်ကိုထူးခြားပါတယ်ဒီ Lucky Draw အစီအစဉ်မှာမဲပေါက်သွားတဲ့သူတွေအနေနဲ့ကတော့ဒီကင်ဆာယောဂါနဲ့ပတ်သက်ပြီးတော့ဒီစင်ကာပူနိုင်ငံကဆရာဝန်ကြီးတွေနဲ့ဒီတဦးချင်းဆွေးနွေးခွင့်ကိုရောက်ရှိမှာပါအဲ့တော့ကိုယ့်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီအတူတူဆွေးနွေးခွင့်လည်းရမှာဖြစ်တဲ့အတွက်ဒါပြည်သက်တွေအတွက်တကယ်ကိုထူးခြားတဲ့အစီအစဉ်လေးတစ်ခုလည်းဖြစ်ပါတယ်မကြခင်မှာလည်းအခမ်းအနားကစတင်တော့မှာဆိုတဲ့အတွက်ရက်တို့ရဲ့ဓာတ်ရိုက်
ရိုက်ထုတ်လွှင့်မှုကိုပရိသတ်တွေအနေနဲ့ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင် or stage 4. It's quite unusual to find a patient with either stage 1 or stage 2 lung cancer. So when I saw him, I actually discussed with him. I said, look, your cancer is fairly advanced, but nevertheless, we believe that there's a chance that we still may be able to cure the cancer. I asked him the hard questions also. I asked him, so tell me, Dr. Ang, how much longer do I have? He said, if you don't respond positively to the treatment, 2 to 3 years, maybe. But if you respond positively, you can live as long as I am. Nothing at all. Everything looks perfect. Dr. Ang's optimism was not unfounded. In 2003, he began seeing a patient from Indonesia. Barita's symptoms had appeared in a most unexpected place. In 2003, my husband had a swollen ankle and then a bit of swollen in the fingers, in the tip of the fingers. It didn't really suffer, but then it's kind of strange that have a swollen ankle. So we saw a doctor. While doctors in Indonesia believed the swelling was due to the thickening of the blood, Yung Lee and her husband sought a second opinion in Singapore. After some tests, Barita was diagnosed with lung cancer and was referred to Dr. Ang of Parkway Cancer Center. Barita responded very well to the treatment and was soon back on his feet. But the couple's worries were not over. 3 years after discovering her husband's cancer, Yung Lee was diagnosed with lung cancer herself. But while Yung Lee had the same cancer as her husband, she also had his ability to fight it. She too underwent surgery and chemotherapy under Dr. Ang to good effect. So I asked him, are they still alive? For 10 years now. Cancer in Myanmar, let's fight it together. Doctor, I have a cancer. Can you help me? Sorry, the cancer never the biro. Tomorrow, Myanmar, Pidari, Okay, tomorrow, we go Sabiro, accounted for it, Kama, through Miami, Sidney, Sabiro, Wamajari, Patama Uzwa, Jitu Jamare, or Lucimia, Gulaboti, waiting on. Baba ne wang kunji beja de dunya atwat pathama uso mingala shi de lu jimin de lakku tan ne sa tin gong pu pi ba paw mya ke pupu ye twe dai me di ma lu jimin ga akou long ma ro chano ro di ni tambo shi de achain li ko di ni ya de bu tuda le ni akou long ko pyan pi ro sharing လုပ်ပေးမယ်လို့ယုံကြည်တယ်ပြီးတော့ဒီမှာရှိနေတဲ့ဒေါက်တာတွေဆရာဝန်တွေပြီးတော့ဒီထဲမှာဆေးပညာနဲ့ပတ်သက်ပြီးဆက်ဆက်နေတဲ့လူတွေအကုန်လုံးတော်တော်များများကလည်းဒါကိုတော်တော်ကိုလေ့လာပြီးတော့ဒီ information နဲ့ပတ်သက်ပြီးမေးခွန်းတွေမေးတဲ့အခါမှာလည်းအရန်ကို active အရန်ဖြစ်တာဖြစ်တဲ့အတွက်တော့ဒီနေ့ဆွေးနွေးပွဲကတော့ကျွန်တော်တို့ဒီမှာအရင်ကလုပ်ခဲ့တဲ့ပွဲတွေကတော့ပို့ပြီးတော့ထူးခြားတဲ့ပွဲဆိုပြီးတော့ကျွန်တော်တို့ဘက်ကလည်းရင်ခုန်ထားပါတယ်ခင်ဗျာမှန်ပါတယ်ကိုကောင်းက organizer တွေကိုလက်ခုပ်တန်နေတာပထမအောင်ဆုံး appreciation လက်ခုပ်ပြောသလိုပဲကျမကလည်းဒီနေ့ပွဲမှာလာပြီးတော့တက်ရောက်ပြီးတဲ့ကိုယ့်ရဲ့အခြေအနေကိုဖျက်ပြီးတော့လာပြီးတဲ့တက်ရောက်တဲ့သူတွေအားလုံးကိုလည်းကျေးဇူးတင်တဲ့အကြောင်းဒီနေရာအနေနဲ့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ခင်ဗျာကဲအဲ့တော့ဆိုရင်ကျမတို့ဒီနေ့ပွဲလေးလုပ်ရတဲ့ရည်ရွယ်ချက်ကလေးကအင်မတန်ကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့စင်ကာပူနိုင်ငံမှာ2016ခုနှစ်မှာကျန်းမာရေးစည်းကမ်းတစ်ခုလုပ်ပါတယ်။ဒီအချိန်မှာကျမတို့ဘာသွားတွေ့လဲဆိုတော့စင်ကာပူနိုင်ငံမှာကင်ဆာဖြစ်နှုန်းက30%ဖြစ်နေပြီးတော့ကျန်တဲ့နှလုံးရောဂါ၊စီးချို၊သွေးတိုးစတဲ့ရောဂါတွေ
ထက်ကို तू ကအမြင့်ဆုံးနေရာမှာရှိနေတာ 30ရာခိုင်နှုန်း မှန်ပါတယ်ကိုအဲ့တော့တခါတလေကင်ဆာက तू ကယောဂရဲမှာတွေ့ရတာမျိုးဖြစ်တတ်တယ်နောက်တစ်ခုကအချို့ကင်ဆာယောဂတွေကအဆင့်အစောပိုင်းမှာယောဂနာလက္ခဏာမပြတာတာမျိုးလက္ခဏာအတိအကျမရှိတဲ့အတွက်ကြောင့်ယောဂသတ်မှတ်တဲ့အချိန်မှာကျွန်တော်တို့နောက်ကျသွားတယ်ပေါ့နော်အဲ့ခါမှာကင်ဆာယောဂကိုမျိုးကလူနာအချက်ပြီးတော့လက်မခံနိုင်ရင်းနဲ့ရှောင်နေတာမျိုးပဲဒီလိုအချက်လက်တွေကြောင့်ကျွန်တော်တို့ယောဂအဆင့်သိတာကိုနှောင့်နှေးသွားတယ်အဲ့တော့ကြောင့်ကုသတဲ့နေရာမှာလည်းကျွန်တော်တို့နှောင့်နှေးသွားတယ်ပေါ့နော်အဲ့လိုကျွန်တော်လည်းကိုတွေ့ဖြစ်မှုတကယ်ချင်းတစ်ယောက်ပေါ့နော်အဲ့တော့အမှန်တမ်းပြောရင်ကျွန်တော်တော့ကြားလာတယ်တရားဆရာမကြီးတို့နဲ့တွေ့တာလေတကယ်ချင်းရဲ့အဖေပေါ့နော်တကယ်ချင်းအဖေအဲ့တော့ဒီလိုမျိုးသူတို့ကဒီလိုမျိုးစိတ်ယုံနေဒီလိုမျိုးတွေကုနေဆိုတော့မသိတဲ့သူဖြစ်တယ်ဒါပေမဲ့သူ့ကသူစီးပွားရေးနဲ့တကယ်ဟိုဘယ်လိုအရန်အောင်မြင်နေတဲ့သူပဲပဲဒါပေမဲ့ဒီလိုမျိုးကျမ်းပိုင်းနဲ့ပတ်သက်ပြီးတော့အနှံဝေးသွားတဲ့အခါမှာကျရင်သူ့ရဲ့အဖေကိုအဲ့လိုမျိုးလုပ်ပေးတဲ့အခါမှာရိုးရိုးဘယ်လိုပြောမလဲသူနဲ့သက်ဆိုင်တဲ့အခါမှာအရန်ဟို focus မဖြစ်တဲ့ဟိုကုသမှုကိုဒီလိုကုနေရတဲ့အတွက်မမျော်လင့်နေတဲ့အဲ့လိုမျိုးပေါ့နော်ဒါနောက်ကျသွားတွေ့ရတာဒါညီမလေးပြောတဲ့စကားဆက်ပြီးနော် Okay, thank you for sharing about your so ကျမတို့ဒီနေ့ပွဲလေးရလဲဒီရွယ်ချက်ဖြစ်ပါတယ်ကျမတို့ပွဲတက်ရောက်တဲ့သူတွေမှာလည်းယောဂဝေဒနာရှင်တွေလည်းပါနိုင်တယ်လို့နောက်တစ်ခုကယောဂဝေဒနာရှင်တွေဆက်ဆက်နေတဲ့မိသားစုတွေအများကြီးပါတာဖြစ်ပါတယ်ဒီအတွက်ကြောင့်ကိုယ်မှာရှိတဲ့ဒီ cancer နဲ့ပတ်သက်တဲ့ကျန်းမာရေးသိပညာပေးဗဟုသုတများကိုကျမတို့ဒီနေ့မှာအကောင်းဆုံးမျှဝေပေးသွားမှာဖြစ်ပါတယ်ရှင်အဲ့တော့ဒီနေ့အစီအစဉ်မှာဘာတွေများပါမလဲကိုကောင်းတစ်ချက်လောက်ရှင်းပြပေးပါဦးဟုတ်ပထမဆုံးဒီကလူချင်းများအားလုံးကျွန်တော်တို့let's fight it together ဆိုရင်ကျွန်တော်လည်းဒီမှာ Facebook တွေမှာပေါ်လာပြီးတော့ customer တွေပေါင်းမယ်လို့ပြီးတော့ကျွန်တော်တို့လက်ဆောင်တွေပေးမယ်လို့ပြီးတော့ပြောစရာကောင်းတဲ့အစီအစဉ်တွေလုပ်မယ်လို့ဒါတော့ပါပြီးသားပေါ့နော်ဒါပေမဲ့အရေးကြီးဆုံးခန်းကဏ္ဍဖြစ်တဲ့အားလုံးပဲဒီနေ့ပွဲကိုတက်ရောက်လာကြတဲ့ဒီရွေးချက်ကတော့ဒေါက်တာအန်နဲ့အတူတူကဒီဆွေးနွေးတဲ့ဆောင်တွေနားထောင်မယ်ပြီးရင်ကျွန်တော်ကလည်းနောက်ဆုံးမှာ lucky draw စီစဉ်နေနှိုက်ပြီးတော့ဆရာဝန်နဲ့ဒီလိုမျိုး private ဆွေးနွေးခွင့်၄ယောက်ကျွန်တော်ရွေးချယ်တော့မှာဖြစ်ပါတယ်ဒါလည်းဒီကလူကြီးများအရန်ကိုသဘောကျတယ်လို့ဖြစ်ပါတယ်တကယ်လို့နော်တကယ်ကိုအကျိုးရှိတဲ့surprise လေးဖြစ်ပါတယ်ဟုတ်ပြီးတော့ကျွန်တော်တို့ဒီကြားထဲမှာပုကူကတော့ဆရာဝန်ကြီးနဲ့အတူတူဘာသာပြန်လာတော့တောင်းယူတယ်ကျွန်တော်ကတော့ဒီကလူတွေရည်ရအောင်လို့ပြောရအောင်လို့ဂိမ်းကြီးဆော့ဖို့ကျွန်တော်တောင်းယူတယ်မယ်လို့ပြောရတယ်မြန်ခွဲရပါတယ်သူတို့တော်ကျွန်တော်တို့ပို့ပြီးကောင်းစားပါတယ်ဘာလို့လဲဆိုတော့ဒီ medical term တွေဖြစ်တဲ့အတွက်လေတော့တကယ်လဲဆရာဝန်နဲ့မနေ့ကလည်းတော့ rehearsal လုပ်သေးချာပြင်ဆင်ထားတယ်ဆိုတော့ဒါတူတင်ပြင်ဆင်မှုတွေအရင်အားကောင်းပါပါနော် Okay ဒါဆိုရင်ကျမတို့နောက်တစ်ခုကorganizer များအနေနဲ့လည်းကျမတို့ဒါတက်ရောက်တယ်ကျမတို့လည်းနားထောင်တဲ့ audience တွေကတက်ရောက်တူဖြစ်တဲ့အတွက်ကြောင့် organizer များကိုလည်းကျေးဇူးတင်ပါတယ်ဒီနေ့ပွဲရဲ့ organizer တွေကတော့ကျွန်တော် Parkway Cancer Center ပြီးတော့ Parkway Hospital 70 TV ဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ Parkway Cancer Center PCC Can Hope ဆိုတာလေကျမတို့ရန်ကုန်မှာဖွင့်ထားပြီးဖြစ်ပါတယ်နောက်ပိုင်းမှာဒီကျမတို့contact details လေးများကိုလည်းပေးသွားမှာဖြစ်ပါတယ် Parkway Hospital Singapore ကလည်းမြန်မာပြည်မှာရုံးခွဲတွေရှိနေပြီဖြစ်ပါတယ်ရှင်ဟုတ်တယ်ဒီမှာParkway Cancer Center တော့ကျွန်တော်ကောင်းကောင်းသိတယ်ခဏဒီမိုင်းနဲ့ကျွန်တော်ထူးခြားတော့စင်ကာပူကနေအဲ့လိုမျိုးတကယ်ဒီစိတ်ကူးတာပြီးပြန်လာတဲ့လူနာတွေကိုကျွန်တော်တို့ကမြန်မာနိုင်ငံကျရင် follow up လုပ်ဖို့လိုတယ်လေအဲ့အတွက်ဒီ Parkway Cancer Center ကနေအများကြီး service တွေလုပ်ပေးနိုင်တယ်ဒါအပြင်ဒီစေကမ်းမှာလည်းစေးသွင်းလို့ရတာလေအရင်ထူးခြားတော့ကျွန်တော်တွေ့ခဲ့ရပါတယ်ဗျဒါတော့ဒီနောက်ထပ်ရုပ်ခွဲတွေပေါ့အများကြီးဖြစ်ပေါ်ပါစေလို့ကျွန်တော်ဆုတောင်းတယ်နော်ကဲအဲ့ဒါဆိုရင်ကိုကောင်းကြီးပြောသွားတဲ့လေးတူပဲပေါ့နော်အဲ့တော့ကျွန်တော်တို့သိတဲ့အတိုင်းပဲ Parkway Cancer Center 2009ခုနှစ်တည်းကကျွန်တော်ပထမဆုံးပုဂ္ဂလိက cancer အထူးကု center ဖြစ်ပါတယ်အဲ့တော့အစိမ့်နဲ့အထူးကု cancer အထူးကုဆရာဝန်ကြီး18ဦးနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ရှင်ကဲအဲ့တော့ကျွန်တော်တို့ဆရာဝန်ကြီးတွေကလည်းအခုလိုမျိုးကျွန်တော်မြန်မာနိုင်ငံနဲ့ပြီးတော့မြန်မာနိုင်ငံကသူတွေနဲ့ဆက်ဆက်မှုတွေအများကြီးဖြစ်လာဆိုတော့နောက်ပိုင်းကျရင်လည်းဒီ cancer နဲ့ပတ်သက်တဲ့တော်တော်ကို awareness ဖြစ်လာတယ်လို့ယုံကြည်ပါတယ်နောက်ထပ် organizer တူဖြစ်တဲ့ Parkway Hospital Singapore ကတော့အာရှတိုက်မှာကျွန်တော်တို့ပထမဆုံးတကယ်ထိပ်တန်းပုဂ္ဂလိကကျန်းမာရေးဝန်ဆောင်မှုအဖွဲ့အစည်းနဲ့တစ်ခုဖြစ်ပါတယ်အဲ့တော့စေယုံကြီး၄ခုရှိပါတယ်အဲ့ဒီမှာလည်းစေယုံကလေးမောင်1000ကျော်နဲ့အထူးဆရာဝန်ကြီး1400ကျော်နဲ့ကျွန်တော်တို့ဒါကုသပေးနေတာဖြစ်ပါတယ်ရှင်။တော်တော်များပါတယ်ဟုတ်ပါတယ်အဲ့အတွက်ကြောင့်ဒါဆိုရင်ကျမတို့ပြောတာလည်းနည်းနည်းလေးညားလာပြီဆိုတော့ဒါဆိုရင်ကျမတို့ဒီနေ့ပွဲရဲ့တကယ် main person ဖြစ်တဲ့ speaker ကြီးကိုလည်းကျမတို့မိတ်ဆက်ပေးချင်ပါတယ်ဟုတ်ကဲ့ခင်ဗျာအဲ့တော့အခမ်းအနားစီစဉ်လေးကျွန်တော်တို့ဒီနေ့မှာအဲ့ဒါတော့အားလုံးအခမ်းအနားပြီးတဲ့ထီလေးတွေတို့ကိုလည်းကျွန်တော်စ
ပြီးတော့ကျွန်တော်တောင်းဆိုချင်ပါတယ်เนาะအဲ့တော့နောက်မှတကယ်အထူးစီစဉ်ရှိသေးရတယ် lucky draw ကိုကောင်းတောင်းနေမယ်ဆိုတော့ okay ဒါဆိုရင်ကျမတို့ဒီနေ့ပွဲမှာအားလုံးတက်ရောက်တဲ့အားလုံးညှော်လင့်ကြတဲ့ဆရာဝန်ကြီးဒေါက်တာအန်ဖန်ဆန်ဖြစ်ပါတယ်ဆရာကြီးကတော့ကျွန်တော်တို့စိတ်ဘက်ဆိုင်ရာညွှန်ကြားရေးမှူးဝါရင့်အကြံပေးခံကင်ဆာအထူးဆရာဝန်ကြီးဖြစ်ပါတယ်ဆရာကြီးက MBBS Singapore, MMED Internal Medicine, MRCP United Kingdom, FAMS Medical Oncology, FACP USA, FRCP Edinburgh, FRCP London ကနေပြီးတော့မှဘယ်ဒီကိုအများကြီးရထားတဲ့ဆရာဝန်ကြီးတို့ဖြစ်ပါတယ်။ကဲတမ်းမရှိတာတကယ်တမ်းမရှိတဲ့အချိန်မှာเนาะဒီနေ့ပေါ်တက်တဲ့သူတွေကတော်ကိုเนาะဒီကစားနပတ်တဲ့ဘူးတူတာတွေအများကြီးရရှိမှာဖြစ်တဲ့အတွက်တေချာတခုတော့မိသားစုဝင်တွေပဲဖြစ်ဖြစ်တကယ်ကျမကြီးနဲ့ပတ်သက်ပြီးဘူးတူတာလိုအပ်တဲ့သူတွေပဲဖြစ်ဖြစ်ပြန်ပြီး share ပေးဖို့လည်းတောင်းဆိုချင်ပါတယ်ခင်ဗျ။မှန်ပါတယ်ရှင်။ဒါဆိုကျမတို့ဆရာဝန်ကြီးကိုဖိတ်ခေါ်လိုက်မယ်နော်။ Okay ညီမလေး carry on. Okay. For this program, we are very pleased to have Dr. An Tiam, and of course, everyone here in the stage, and of course in this ballroom, are really glad to invite Dr. An Tiam on the stage. Dr. An, the floor is yours. အခုတည်းကကျေးဇူးပေးပါလားခင်ဗျာ I got to check my watch because I need to know whether it's morning or afternoon here in Myanmar. Okay. Good morning to all of you. Today, I'm going to be talking about cancer. It's a topic that all of you must be very interested in because it's a very common disease. ဒီနေ့ပွဲမှာတော့ကျွန်တော်အနေနဲ့ကင်ဆာနဲ့ပတ်သက်ပြီးတော့အဓိကထားပြီးပြောသွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကင်ဆာတော်တော်လေးအဖြစ်များလာတဲ့ယောဂတစ်ခုဖြစ်လာလို့ပါ။ Every day in my clinic, I will see anything between 40 to 60 cancer patients. Every day. နေ့စဉ်နေ့တိုင်းဆရာကြီးတွေ့နေတာ40ရာနဲ့60လူနာကင်ဆာလူနာတွေကိုဆရာကြီးတွေ့နေပါတယ်။ Each year in Parkway Cancer Center, we'll see about 3,000 new cases of cancer. နှစ်တိုင်းမှာဆိုရင်ဒီ Parkway ကနေပြီးတော့မှကင်ဆာလူနာတွေက3000လောက်ရှိတာကိုတွေ့ရပါတယ်။ And almost certainly, when a patient comes to see us, the main question that they have in mind is, Doctor, I have cancer, can you help me? အဲ့တော့ကင်ဆာလူနာတိုင်းတွေ့တိုင်းမှာကင်ဆာလူနာတွေကဘယ်လိုမေးခွန်းမျိုးမေးကြလဲဆိုတော့ဆရာကျွန်တော်မှာကင်ဆာရှိရဲဆရာကူညီပေးနိုင်မလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ် To them, to many people, cancer is like a death sentence. အဲ့လိုမျိုးကင်ဆာဖြစ်တဲ့လူနာတွေမှာဒီကင်ဆာဖြစ်ပြီလို့သိလိုက်ရတာသူတို့အတွက်ကြုံမိတ်ကြတယ်လို့ပဲဖြစ်ပါတယ် The real purpose of today's seminar is to try to show you some of the many advances in cancer management and to help to dispel the myth that cancer is a death sentence. အဲ့တော့ဒီနေ့ပွဲရဲ့အဓိကရည်ရွယ်ချက်နှစ်ခုရှိပါတယ်တစ်ခုကတော့ဒီကင်ဆာကိုကုသနိုင်တဲ့နည်းလမ်းတွေအစစ်အမြစ်နည်းလမ်းတွေကိုရှင်းပြပေးသွားမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ခုနကလိုပြောတဲ့မှားယွင်းနေတဲ့အယူဆဖြစ်တဲ့ကင်ဆာဖြစ်ပြီဆိုတာနဲ့ကျုံးမိတ်ကြတယ်လို့ပဲဆိုတဲ့ဒီလိုမျိုးမှားယွင်းနေတဲ့အယူဆတွေကိုကျွန်တော်တို့ဒါပြန်လည်ပြီးတော့အသိပညာပေးသွားမှာဖြစ်ပါတယ် So my topic for today is a very simple one. Doctor, I have cancer, can you help me? အဲ့တော့ဒီနေ့ကျွန်တော်ရဲ့ topic ကတော့ဆရာကျွန်မမှာ cancer ရှိပါတယ်ဆရာကြီးကူညီပေးနိုင်မလားဆိုတဲ့ topic ပဲဖြစ်ပါတယ် One of the most important causes of death in Singapore is cancer. အဲ့တော့စင်ကာပူမှာသေသွားတဲ့အဓိကသေစေနိုင်တဲ့ယောဂမှာ cancer ကထိပ်ဆုံးကဖြစ်နေပါတယ် Of all the deaths that occur, 1 in 3 deaths is because of cancer. အဲ့တော့လူတွေက3ပုံသေတယ်ဆို3ပုံတစ်ပုံမှာ cancer ကြောင့်သေတဲ့သူတွေဖြစ်ပါတယ် It is well known that 2 main causes of death in any affluent country will be cancer and heart disease. အဲ့တော့တကယ်လို့မျိုးကျွန်တော်တို့ဒီလိုမျိုးဖွံ့ဖြိုးပြီးနိုင်တဲ့နေမှာဆိုရင်တက်နိုင်တဲ့လူတွေရှိတဲ့ဖွံ့ဖြိုးပြီးနိုင်တဲ့နေမှာဆိုရင်သေစေနိုင်တဲ့ယောဂ2မျိုးပါအဲ့ဒါတော့ cancer ရဲ့နောက်တစ်ခုကကျတော့နှလုံးနဲ့ပတ်သက်တဲ့ယောဂတွေဖြစ်ပါတယ် So the question is, why is cancer so difficult to treat? And one of the main reasons is because cancer patients often present with advanced stage disease, meaning by the time we make the diagnosis of cancer, the patient is already stage 3 or stage 4.
အဲ့တော့ cancer ဖြစ်ပြီဆိုရင်ဘာများဖြစ်ကြလဲဆိုတော့ cancer ဖြစ်တဲ့လူနာတွေတော်တော်များများကိုယ်ရခတ်နေကြတယ်။ဘာဖြစ်လို့လဲဆိုတော့သူတို့လာတဲ့အချိန်မှာဒီ cancer ကသူ့ရဲ့ကိုယ်သားတဲ့ခက်ခဲတဲ့အခြေအနေအဆင့်တွေရောက်လာတာဖြစ်လို့ပါ။ Why should cancer only be diagnosed when it is so late? There are many reasons. The first reason is because cancer in its early stages has no symptoms. For example, some of you in here may already have a cancer in the colon, or a cancer in the liver, or a cancer in the lung, but you are completely well. အဲ့တော့ကျွန်တော်တို့ cancer ကိုသိရှိတဲ့အချိန်ဘာလို့အရင်နောက်ကျကြတယ်လဲဆိုတဲ့အကြောင်းတွေအများကြီးရှိပါတယ်။အဲ့တော့အချို့မှာဆိုရင် cancer ဆော့ဖြစ်ပြီဆိုရင်ခုနကဆော့ဖြစ်နေတဲ့ဟာကိုမသိကြဘူးပေါ့ cancer ရဲ့လက္ခဏာတွေမသိဘူး။နောက်တစ်ခုကတော့ကျွန်တော်တို့ cancer ကအခြားနေရာတွေမှာပေါင်းပြီးတော့အချိန်ကြာတော့မှကျွန်တော်တို့နောက်ကျပြီးတော့မှသိတာမျိုးဖြစ်ပါတယ်။ So in its early stages, cancer has no symptoms, so you don't even know that you have cancer. အဲ့တော့ cancer ဆော့ဖြစ်နေပြီဆိုရင် cancer ယောဂလက္ခဏာသိပြီးမပြပါဘူး။ Secondly is cancer, the symptoms of cancer and the symptoms of ordinary illnesses can be very similar. For example, you may have a cough. This cough may be because of dust in the air, allergy, an allergic cough. Or maybe because you already have a lung cancer. Or you may notice that in the morning, when you wipe your bottom, you say that there's a little bit of blood. You say maybe this is just hemorrhoids, piles. Or it could be that you already have colorectal cancer. အဲ့တော့နောက်တစ်ခုကကြတော့ဘလို့ချက်တွေကြောင့်လဲဆိုတော့ပုံမှန်ရိုးဖျားတာနာတာနဲ့ cancer ဖြစ်တဲ့လက္ခဏာရက်တွေကတူလေးဖြစ်နေတတ်ကြတယ်ပေါ့နော်ဆရာကြီးပြောသွားတဲ့ဥပမာတစ်ခုဆိုရင်ပေါ့နော်မနက်ပိုင်းမှာကျမတို့ချောင်းဆိုးကြတယ်လို့ချောင်းဆိုးရဲဆိုတာကလည်းအပြင်က allergy တစ်ခုကြောင့်ချောင်းဆိုးတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်လို့ဒါမှမဟုတ်လို့ရှိရင်အဆုတ် cancer ဖြစ်နေတဲ့အတွက်ကြောင့်လည်းဒီလိုမျိုးချောင်းဆိုးတာမျိုးဖြစ်နေတယ်စင်တူတယ်ပေါ့နော် Then sometimes it is because patients know they've got something wrong. But they bluff themselves. They've got this lump in the breast. They say, it's nothing. It's just a little bit of a milk duct that is blocked. Or they would try to bluff themselves. It's just an infection and not a cancer. နောက်တစ်ခုဖြစ်နိုင်တဲ့အကြောင်းကကြတော့လူနာတွေကိုယ်တိုင်ကကိုတစ်ခုနေရာလေးတစ်ခုနေမကောင်းဖြစ်ပြီးနားရဲဆိုရင်တော့မှဥပမာကျမတို့ရင်နားနာရဲဆိုရင်တော့မှဒါနှုတ်ပြွန်ကနေနာတာဒါနှုတ်ပြွန်ပိတ်လို့ဆိုပြီးတော့အဲ့လိုနာတာမျိုးလို့သူတို့ထင်တတ်ကြတယ်ပေါ့ဒါဘာမှမဟုတ်ပါဘူးလို့ထင်တာလေ Sometimes the diagnosis is made late because patients refuse to go for treatment. They say, cancer cannot be cured anyway, no point going for treatment. Or they're very frightened of the side effects of treatment. After treatment, I can be even worse. I'd rather not go for treatment. နောက်တစ်မျိုးကြတော့ဘယ်လိုဖြစ်နိုင်လဲဆိုတော့လူနာတွေကကြောက်တယ် cancer ဖြစ်ပြီဆိုရင်ကုမရနိုင်ဘူးဘာဖြစ်လို့ကုတော့မှာလဲနောက်တစ်ခုကတော့ကုသခြင်းရဲ့ side effect တွေကိုကြောက်တဲ့အတွက်ကြောင့်ထွက်ပြေးလေးရှိပါတယ် And another very important reason, especially in Southeast Asia, is patients go for alternative treatment. They go and see the Chinese sensei. They try to take herbal treatment. Or they go and pray to the gods and hope that the gods will heal them of their disease. နောက်တစ်ခုကကျွန်တော်တို့ဒီအရှေ့တောင်အာရှမှာအတွေ့များရတာပေါ့နော်။ဘာလဲဆိုတော့အခြား alternative medicine လို့ခေါ်တဲ့ကျွန်တော်တို့တရုတ်တိုင်းရင်းစီပညာရဲ့အတားတွေတွားကုတာမျိုး cancer ကိုသိချာမကုပဲနောက်တစ်ခုကကျတော့ဖျားကွာရှခိုးတာမျိုးယောဂပြောက်ပါစေဆိုပြီးအဲ့လိုမျိုးတွေတွေ့ပါတယ် So that's why it's very important for us. If you have any problems and you're not sure what it is, go and see a doctor. And the doctor will help us to evaluate whether or not this is cancer. အဲ့တော့တကယ်လို့ cancer ဖြစ်ဖို့အတွက်ဒါတန်တရားရှိပြီဆိုရင်ဆရာဝန်နဲ့တွေ့ပါဆရာဝန်ကနေပြီးတော့မှအကြံဉာဏ်ပေးမှဖြစ်ပါတယ် Many people are confused. What is the difference between a tumor and a cancer? အဲ့တော့လူတွေကဘယ်လိုပြောမလဲရိုးအကျိတ်လား cancer ကျိတ်လားဒါခွဲဖို့ခက်ကြတယ် A tumor is an abnormal growth. For example, this mole on my nose is a tumor. အဲ့တော့ tumor ဆိုတာကတော့ရိုးအကျိတ်ပေါ့ရိုးအကျိတ်မှာဆိုရင်ဆရာကြီးကသူ့ရဲ့ဒီနှာခေါင်းမှာရှိတဲ့မှဲ့လေးပြတယ်အဲ့တော့မှဲ့လေးဒီလိုကြီးလာတယ်ပါဒါရိုးအကျိတ် A tumor can be a benign tumor or a malignant tumor. Benign means that the cells don't grow, they don't invade, they don't spread. If it is a malignant growth, it has the ability to eat the tissue around and to go to other places and destroy the tissue. အဲ့တော့အကျိတ်ဖြစ်ပြီဆိုရင်အကျိတ်မှာနှစ်မျိုးခွဲလို့ရတယ်ပေါ့နော် benign နဲ့ malignant ပေါ့ benign လို့ပြောလို့ရှိရင်ဒီအကျိတ်က
ပွားအောင်ပေါ့မကြီးဝအောင်မပွားအောင်ဘူး malignant အကျိတ်မျိုးဖြစ်တယ်ဆိုရင်ဒီအကျိတ်ကသူကကြီးဝါမယ်ပြီးတော့ဘေးနားမှာရှိတဲ့ tissue တွေကိုလိုက်စားတာမျိုးဖြစ်သွားနိုင်တယ်ပေါ့ So very often we say that a cancer cell is like a gangster cell. It's a gangster cell. It goes around and causes trouble. အဲ့တော့ cancer cell လို့ပြောပြီးဆိုရင် cancer cell ကကျွန်တော်တို့ဒါဘယ်လိုခေါ်မလဲလူချမ်းခေါ်မလား cancer ကိုပြန်လဲဆိုတော့အဲ့လိုလူချမ်းလိုပဲပေါ့နော် तू ကအရန်ကိုတိုက်ချင်အဲ့လိုမျိုးအရန်ကိုကြီးထွားတဲ့နှုံရမ်းမြန်ပါတယ် So when a patient comes to see me, there are 3 questions that I ask. The first question is, I ask, does this patient have a cancer or no cancer? Number 2, what type of cancer is it? And number 3, what is the stage of the cancer? ဆရာကြီးစီကိုလာပြီဆိုရင်လူနာတိုင်းကိုဆရာကြီးကမေးခွန်း3ခုမေးပါတယ်ဒီအတွက်ကိုပေါ့သူ advice ပေးဖို့နံပါတ်1ကတော့ဒါဟာ cancer လား cancer မဟုတ်ဘူးလားနံပါတ်2မေးခွန်းကတော့ဒါဟာဘယ်လို cancer အမျိုးအစားပါလဲနံပါတ်3တစ်ခုကတော့ဒီ cancer ရဲ့အဆင့်ကဘယ်လောက်ထိကိုရောက်နေပြီလဲဆိုတာမေးပါမယ် So how do we go about establishing whether it's a cancer or not a cancer? Very often we need to talk to the patient, we need to examine the patient, we need to do blood tests, do x-rays, and very often a biopsy is needed. အဲ့တော့ပထမမေးခွန်းဖြစ်တဲ့ cancer လား cancer မဟုတ်ဘူးလားဆိုတာကိုကျွန်တော်တို့ဒီလိုမျိုးစစ်ဆေးတဲ့နေရာမှာဒီလူနာနဲ့စကားပြောတယ်သူ့ရဲ့မိသားစုရာဇဝင်တွေပြန်ကြည့်မယ်နောက်တစ်ခုကသူ့ရဲ့သွေးစစ်မှန်မျိုးရမယ်နောက်တစ်ခုက biopsy ဒီနည်းလမ်းတွေနဲ့သိနိုင်ပါတယ် Secondly, when we know there is a cancer, we need to know what is the type of cancer and where did it originate from. ဒုတိယတစ်ခုဖြစ်တဲ့ဒါဘာ cancer အမျိုးအစားလဲသိဖို့ကတော့ဒီ cancer ဘယ်ကနေစတယ်လဲဘယ်နေရာကနေအရင်းမြစ်ရှိလဲဆိုတာကို And lastly, we need to know how advanced is the cancer. Is it still localized to one area or has it already spread to other areas? Where has it gone? အဲ့တော့တတိယနောက်ဆုံးမေးခွန်းကတော့ cancer ရဲ့အဆင့်တွေဘယ်လောက်ရောက်နေပြီလဲပေါ့အဲ့တော့ဒီနေရာမှာပဲဒီအကျိတ်တွေ့တဲ့နေရာမှာပဲ cancer cell တွေတွေ့ရတာလားဒါမှမဟုတ်အခြားနေရာတွေပြန့်သွားပြီလားစဉ်းစားပါတယ် There are many advances in cancer management. From the way we do our diagnosis, the way surgery is done, radiation, chemotherapy, and so on and so forth, in every area of medicine, the treatment of cancer has changed completely. အဲ့တော့ဒီဆရာကြီးပြောသွားတဲ့ဒီ slide မှာဆိုရင်ကျွန်တော်တို့ cancer management လုပ်တဲ့ဒီလိုမျိုးကုသလို့ရတဲ့နည်းလမ်းတွေဖြစ်ပါတယ်ဒါတော့ကျွန်မပြန်ပြီးမပြောတော့ပါဘူး For example, when I started doing medicine, I did medicine, I graduated in 1982. So how many years ago is that? That is like 38 years? 38 years ago. I graduated from medical school in 1982. In those days, it was good enough to look under the microscope and look at the cells and say, look, this is abnormal, it is a cancer cell, this probably came from the lung. ဆရာကြီးလုံခဲ့တဲ့38နှစ်ကသူစေးချောင်းစပြီးတော့မှဒါလေ့လာနေတဲ့အချိန်ကျတော့ cancer ကိုဘယ်လိုသိနိုင်လဲဆိုတော့ microscope ထဲမှာထည့်တဲ့ဒီ cell တွေကိုကြည့်ပြီးတော့အဲ့ဒီကနေပြီးတော့မှဒါ cancer လား cancer cell ဟုတ်လားမဟုတ်လားဒီလိုပဲစစ်ရတာပေါ့နော် But the understanding of the genetics of cancer cell has changed the field completely. It's not good enough to say that the cell came from the lymph node. It's not good enough to say it came from the lung. It is very important for us to know the molecular genetics of that particular cancer in that particular individual. အဲ့တော့အခုနောက်ပိုင်းကျတော့ဘာဒီလိုမျိုးဟိုကြည့်ရုံနဲ့မလုံလောက်တော့ဘူးပေါ့နော် cancer ရဲ့မျိုးရိုးဗီဇကိုပါကြည့်ဖို့လိုအပ်တယ်ပေါ့အဲ့တော့ဒီ cancer ကဒီအဆုတ်မှာဖြစ်တဲ့ cancer ရဲ့သူ့ရဲ့မျိုးရိုးဗီဇဒီလူတစ်ခုမှာဖြစ်နေတဲ့မျိုးရိုးဗီဇတွေကိုပါလေ့လာဖို့လုပ်ပါတယ် So these are things like, for example, in lymphoma, we want to know, is it a B cell lymphoma or a T cell lymphoma? Does it carry CD20, CD30? All these genetic information of the cancer will guide us in terms of what is the best medicine to treat the lymphoma. အဲ့တော့ဒီမှာဆိုတော့ cancer အမျိုးအစားတွေဆရာကြီးပြထားတယ်ပေါ့နော်ဒီ cancer အမျိုးအစားတွေအရသူ့ရဲ့ cancer ရဲ့မျိုးရိုးဗီဇတွေကိုဒါသူတို့ခွဲခြမ်းစိတ်ဖြာတဲ့နည်းလမ်းဖြစ်ပါတယ် In lung cancer, we want to know, is it EGFR mutation positive? Is it ALK mutation positive? Is it ROS1 positive? Is it PDL1 positive? We need to know all the genetic material because for each of these patients, the drug that we use to control the cancer can be completely different.
အဲ့တော့ဆရာကြီးကပြောသွားတဲ့ဟာမှာပေါ့နော်ခုန lymphoma ဆိုတဲ့ cancer ပေါ့ကျွန်တော်တို့သွေးပြန်ကြောရည်တွေမှာ cancer ကျိတ်ဖြစ်တာပေါ့နော်အဲ့မှာဆိုရင်တော့ဆရာကြီးတို့ဒါတက်ကြည့်ရတဲ့တစ်ခုရှိမယ်နောက်တစ်ခုကခုနပြောတဲ့ lens cancer CA lens ဆိုရင်လည်းဒီ CA lens မှာဖြစ်နေတဲ့ဟာဘာမျိုးကိုကျွန်တော်တို့ခွဲခြားပြီးတော့မျိုးရိုးဗီဇကိုစစ်လို့ရမှာဖြစ်ပါတယ် The good news is this information has helped us to treat our patients better and our patients can live much longer. အဲ့လိုမျိုးလောက်ရခြင်းအပြင်ဒီ cancer ရဲ့အကြောင်းကိုသူ့ရဲ့မျိုးရိုးဗီဇကိုပို့ပြီးတော့သိလာနေလေကုသနိုင်တဲ့အောင်မြင်မှုတွေပို့ပြီးများလာမှာဖြစ်ပါတယ် In the old days, if you have a stage 4 lung cancer, we will tell you, you have a chance maybe you'll live for 6 months to 1 year. အဲ့တော့ဆိုရင်တော့ lens cancer stage 4 ဖြစ်နေပြီဆိုရင်တော့ဒီလူတစ်ယောက်ကကုလို့ရပါမလားပေါ့6လကနေတစ်နှစ်လောက်ပဲရှင်းနိုင်မယ်ဆိုတော့အဖြေမျိုးကျွန်တော်တို့ပေးကောင်းပေးမှာပါ If we now know that you have a mutation positive lung cancer, we can tell you there is a 50% chance that you will live beyond 5 years. အခုလိုအချိန်မျိုးမှာတော့ဒီလိုနေ့မှာတော့ဒီနည်းပညာတွေကောင်းလာတဲ့အတွက်ကြောင့်ဒီအဆုတ် cancer ဖြစ်ပြီဆိုရင်တော့မှဒီအဆုတ် cancer ရဲ့သူ့ရဲ့မျိုးဗီဇတွေတေချာလေးလာနိုင်တဲ့အတွက်ကြောင့်ဒီလူတစ်ယောက်ကိုကုသနိုင်အောင်က90%ထိကိုတက်မယ်နောက်တစ်ခုကဒီလူတစ်ယောက်အသက်ရှင်နိုင်မှုက9နှစ်ကျော်အောင်အသက်ရှင်နိုင်တယ်ဆိုတာမျိုးပေးမှာပါ In my talk, I will show you many of these examples. ကျွန်တော်ရဲ့ဒီနေ့ပွဲမှာတော့ကျွန်တော်ဒီအကြောင်းတွေကိုပြောသွားမှာဖြစ်ပါတယ် When we want to know whether the cancer has spread, we use various x-rays like plain x-ray, ultrasound, CT scan, MRI, scans, and the most important of late is the use of the PET CT scan. အဲ့တော့ကျွန်တော်တို့ cancer ကိုစစ်ဆေးတဲ့အချိန်မှာသူ့ရဲ့အဆင့်တွေဘယ်လောက်ရှိလဲဆိုတာကိုဒီကျွန်တော်တို့ဒါမျိုးတွေနဲ့စစ်ဆေးတာဖြစ်ပါတယ်အသေးစိတ်ကိုတော့မပြောပြတော့ပါဘူး Let me show you. This is a PET CT scan machine. It looks exactly like the CT scan machine. ဒါကတော့ PET CT scan ပဲဖြစ်ပါတယ် Okay? This is a CT scan. Are there any doctors in the room? I know there are many doctors in the room. All the doctors put up your hands. medical ဆရာဝန်တွေဒီမှာဒီခန်းထဲ Many မှာ are shy. Okay, never mind. This is a CT scan, and in this CT scan you can see this is the backbone. Backbone. အဲ့တော့ဒီ CT scan မှာကြည့်မယ်ဆိုကျွန်တော်တို့ဒါကြောရိုးမှဖြစ်ပါတယ် This is the liver. liver အသေးဖြစ်ပါတယ် This is the pancreas. pancreas ဖြစ်ပါတယ် That's the stomach. အစာရင် stomach ဖြစ်ပါတယ် That's the kidney. kidney ကြောက်ကပါ This CT scan looks completely normal. အဲ့တော့ဒီ CT scan ကိုကြည့်လိုက်လို့ရှင်ဒါလုံးဝတကယ်ကိုဘာမှမရှိဘူး But when we convert this CT scan into a PET CT scan, you will find that the cancer is actually hiding in the body of the pancreas, something that you would not have detected. ပုံတစ်ခုရှင်းပြထားပါတယ် CT scan အနေနဲ့ဒီလောက်ပဲပေါ်တယ်ပေါ့အဲ့တော့ PET CT scan အနေဆိုကျွန်တော်တို့ခုမှ cancer cell ကပုံနေတာကိုတွေ့နိုင်တယ်ပေါ့ So what is the difference between a CT scan and a PET CT scan? အဲ့တော့ CT scan နဲ့ PET CT scan ရဲ့ကွာခြားချက်ပဲဖြစ်ပါတယ် In a PET CT scan, we inject a tiny amount of sugar, and this sugar is tagged onto a radioactive substance. We know that cancer cells have an affinity. They are very fond of sugar. So the sugar will go to where the cancer is, and it will light up the area, and we can see exactly where the cancer is hiding. အဲ့တော့ PET CT scan မှာတော့သူကတော့ပြောမယ်ဆိုရင်ခန္ဓာကိုယ်ထဲကိုတကြားနည်းနည်းထည့်လိုက်တယ်ပေါ့အဲ့တော့ဒီတကြား cancer ကတကြားကိုကြိုက်တဲ့အတွက်ကြောင့်ဒီတကြားရှိတဲ့တကြားက cancer cell ရှိတဲ့နေရာကိုသွားရတယ်ပေါ့အဲ့ဒီအချိန်မှာ cancer cell ကိုတွေ့နိုင်တာဖြစ်ပါတယ် All right. So you take a look at another example. This is a CT scan of the pelvis, and again it looks completely normal. အဲ့တော့ဒီမှာဆိုလဲဒါကျွန်တော်တို့ pelvic ရဲ့နေရာကို CT scan ကိုရိုက်ပြထားတာဖြစ်ပါတယ် But the moment we convert it into a PET CT scan, this little dot here is actually where the cancer is hiding. အဲ့တော့ PET CT scan ရိုက်လိုက်လို့ရှိရင်အောက်ကပုံလေးနဲ့ result ကိုအသေးစိတ်မြင်ရတာဖြစ်ပါတယ် Why is it so important to know where the cancer is? ဘာကြောင့် cancer ဖြစ်တဲ့နေရာအတိအကျသိဖို့လိုတာလဲ Because if you think that a patient has a localized lung cancer, hasn't spread, you would think, maybe I should send this patient for surgery. အဲ့တော့ခုနမေးခွန်းရပေါ့နော်ဘာကြောင့် cancer ဖြစ်တဲ့အတိအကျနေရာကိုသိဖို့လိုတာလဲပေါ့အဲ့တော့ဒီနေရာမှာအဆုတ် cancer ဖြစ်တယ်ဆိုရင်ဒီအဆုတ် cancer မပြတ်သေးဘူးမပြန့်နေဘူးဒီနေရာမှာပဲရှိတယ်ဆိုရင်ဒါ surgery လုပ်ဖို့အတွက်ကျွန်တော်တို့အကြံပေးကောင်းပေးမှာပါ But if the PET scan had shown that this lung cancer has actually already spread to the bone,
then you know that even if you did the surgery, it would be a futile operation. It would not help the patient because the cancer has already spread. အဲ့တော့ cancer က lens cancer ရှိတယ်ဒါပေမဲ့သူကအဆုတ်ကနေပြီးတော့မှ cancer ကအရိုးထိရောက်နေပြီပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ကဒါအောင်မသိခဲ့ဘူးဆိုရင်ဒီ lens ကိုအဆုတ်ကိုဘယ်လောက်ပဲ operation တွေလုပ်တော့ညားလဲဒါဟာအကောင်းဆုံးကုသနေတော့မဟုတ်ပါဘူး There was a very interesting research paper. In this study, they found that before a patient went into surgery, after completing all the normal investigations, they said, oh, this patient should go for surgery. And they sent this patient instead for a PET CT scan. 50% of the lung operations were cancelled because the PET scan showed something else and that the surgery was not necessary. အဲ့တော့ကျွန်တော်တို့ဒီလေ့လာတွေ့ရှိချက်ရအရင်ထူးခြားတယ်တွေ့ရှိတာဘယ်လိုသွားတွေ့လဲဆိုတော့ဒီလိုမျိုးပေါ့နော်ဟို cancer တွေ့တယ် cancer ဖြစ်တဲ့လူနာတွေသူတို့ operation လဲ surgery လဲလုပ်တော့မယ်ပေါ့လုပ်မယ်လို့မလုပ်ခင်မှာသူတို့ PET CT scan ရိုက်ချိလိုက်တဲ့အချိန်မှာသူတို့90%ကဒီ surgery ကိုလုပ်စရာမလိုတော့ဘာဖြစ်လို့လဲဆိုတော့ cancer cell ကအခြားတစ်နေရာမှာသွားတွေ့လို့ပါ So for every patient that comes to see us, in our minds we must go through the steps, making the diagnosis of the cancer, and determining what is the extent of cancer spread, planning the treatment, explaining the options, risks and benefits, selecting the treatment program, and supporting the patient psychologically. အဲ့တော့ကျွန်တော်တို့စီကိုဒီ cancer လူနာလာတယ်ဆိုရင်ကျွန်တော်တို့ဒီအချက်ကလေးတွေနဲ့အသေးစိတ်လုပ်ပါတယ်နံပါတ်1ကတော့ cancer ကိုတွေ့ရှိဖို့အတွက်ကျွန်တော်တို့ရှာဖွေတယ်နောက်တစ်ခုကတော့ cancer ကဘယ်လောက်ထိပြန့်နေပြီလဲဆိုတော့ကျွန်တော်တို့စဉ်းစားတယ်တတိယတစ်ခုကတော့သူနဲ့သက်ဆိုင်တဲ့ဒီ treatment strategy ဘာတွေဖြစ်နိုင်မလဲဆိုတာကျွန်တော်တို့စဉ်းစားတယ်နောက်တော့မှအဲ့ဒီဟာနေပြီးတော့အကျိုးဆက်တွေဘာတွေရှိနိုင်တယ်လဲသူကနေဘာတွေဖြစ်လာနိုင်လဲဆိုတာကိုကျွန်တော်တို့ရှင်းပြပါတယ်ပြီးတော့မှသက်ဆိုင်တဲ့တင့်တော်တဲ့ program ပေးပါတယ်နောက်ပိုင်းမှာတော့လူနာကိုကျွန်တော်တို့ psychosocial support ပေးပါတယ် Okay, there are many various treatments for cancer that involve surgery, radiation therapy, and the use of different drugs in the treatment of cancer. အဲ့တော့ cancer ကိုကုသတဲ့နေရာမှာကျွန်တော်တို့နည်းလမ်းတွေအများကြီးရှိတယ်ပေါ့နော်ဒါအားလုံးလည်းသိပြီးသားဖြစ်မှာပါ surgery radiation therapy တွေရှိမယ်နောက်တစ်ခုကကြတော့ cancer ဆေးတွေသွင်းပြီးတော့ကုသတဲ့နည်းတွေလည်းရှိပါတယ် When the disease is localized, surgery continues to be the cornerstone in the management of cancer. cancer cell ကမပြန့်သေးဘူးတနေရာမှာပဲရှိရ localize ဖြစ်တယ်ဆိုရင်ဒါ surgery ဟိုဖြစ်ပါတယ် Radiation treatment is used for certain cancers that are very radiosensitive, means that the cells are very frightened of radiation. The cells are very frightened of radiation. ဒုတိယတစ်ခုကတော့ radiotherapy ဖြစ်ပါတယ် radiotherapy မှာတော့ဘယ်လိုမှာသုံးလဲဆိုတော့အချို့ cancer အမျိုးအစားတွေသုံးတယ်အဲ့မှာဒီ cells တွေကဒီ radiation ကိုကြောက်တဲ့ cells တွေဆိုရင် radiotherapy သုံးပါတယ် And when you use chemotherapy, hormonotherapy, targeted agents and immunotherapy, this is often to treat microscopic disease or cancer that has already spread to other places. အဲ့တော့ဒီ chemotherapy ဆရာကြီးပြောသွားတဲ့ဒီ therapy တွေကျွန်မအချိန်အကန့်အသတ်ရှိရကြအသေးစိတ်ပြောတော့နော်ဒါတွေမှာဆိုရင်ကျွန်တော်ပြန့်နေတဲ့ cancer မျိုးစားတွေစသုံးပါတယ် There are many advances in surgery. surgery လုပ်တဲ့နေရာမှာလည်းအများကြီးဒါနောက်ဆုံးပေါ်နေနေရှိနေပါမယ် For example, this is an example of a patient who has had a mastectomy. အဲ့တော့ဒီမှာဆိုရင်ဒါ no ဖြတ်ထားတာပေါ့နော် breast But when cancer is diagnosed early, it is not necessary to do a mastectomy. We can in actual fact just do removal of the breast lump and give radiation to the breast, and the cure rate is exactly the same as a mastectomy. ဒီမှာဆိုရင်တော့တကယ်လို့များဒီ no ဒီ breast cancer ဖြစ်ပြီးဆိုရင်သိတာစောစောသိတယ်ဆိုရင်ဒါတစ်ခုလုံးတာမဲ့တစ်ခုလုံးဖြတ်လိုက်စရာမလိုပဲနဲ့ဒါကျွန်တော်တို့ radiation ပေးမယ်ဒီနီးလန်းနေတဲ့ အဆင့်သုံးလို့ရတယ်ပေါ့နော်ဒီတိုင်းပဲထားဝါနိုင်တယ်ပေါ့ In some cases, we do a mastectomy because we need to do a mastectomy, but after the mastectomy, we can do a breast reconstruction. And in a reconstruction, we can make the breast exactly the same as the other side. အချို့မျိုးစားတွေမှာဆိုရင်တော့ဒီ cancer breast cancer ဖြစ်ပြီးဆိုရင်ဖြတ်ထုတ်လိုက်တယ်ဒါပေမဲ့ဒီပုံစံကျန်တဲ့နောက်ပုံစံအတိုင်းကွက်တိဖြစ်အောင်ကျွန်တော်တို့ပြင်ပြီးတော့လုပ်ယူနိုင်ပါတယ် This is an example of a patient who had a cancer of the face. ဒါ cancer cell ကမျက်နှာမှာရှိနေတာပေါ့ You can see our surgeons these days are literally able to tear the face apart. You can see the whole nose is pulled apart, the eyes, the tongue, everything is stripped apart. And after we've done the surgery, we can actually put the face back together again. Okay စိတ်ဝင်စားစရာပဲအားလုံးမြင်ရလားမသိရှင်
နော်ဒီမှာဆိုရင်ဒါကျမတို့ရိုက်ထားတဲ့ဟာဖြစ်တာပေါ့နော်အဲ့တော့အခုဒီစေပညာလေးတွေကဒီမျက်နှာတစ်ခုလုံးဒါဖြည့်ပြီးတော့ဒါကျမတို့ surgery လုပ်လို့ရတယ်ပေါ့အဲ့ရနေပြီးသွားတဲ့အချိန်မှာအောက်ဆုံးပုံအဲ့ဒီပုံစံမျိုးပြန်ရအောင်လုပ်နိုင်ပါတယ် And after the patient is well, we can actually reconstruct to make the patient look good again. ဒီပုံစံဖြစ်သွားမှာဖြစ်ပါတယ် Here is another example. In the old days, often surgery would remove a certain organ where the cancer is involved. အဲ့တော့အရင်ခေတ်တွေတုန်းကတော့ cancer ဖြစ်ပြီဆိုကျမတို့ surgery လုပ်ရတယ် surgery လုပ်တဲ့အခါမှာကိုယ်ခန္ဓာကိုယ်မှာရှိတဲ့တစ်ခုခုပစ္စည်းတစ်ခု organ တစ်ခုကိုထုတ်လိုက်ရတယ် This was a patient with cancer of the voice box, and as you can see, the surgery has been done, the voice box has been removed, and the patient will forever have a tracheostomy and cannot talk again. အဲ့တော့ဒီလူနာဆိုရင်ဒါအတန်အိမ်မှာဖြစ်တာပေါ့နော်အဲ့တော့အတန်အိုးမှာဒါထုတ်လိုက်ရတယ် But nowadays, we have got better treatment options. ခုခေတ်တွေမှာတော့ပို့ပြီးတော့နည်းပညာတွေပိုကောင်းလာပြီ Okay, this is an example of someone who had a cancer of the tongue, which had already spread to the lymph node. အဲ့တော့ဒီလူနာဆိုရင်ရှာ cancer ဖြစ်နေပြီသူ့ရဲ့ဒီ cancer cell ကအခြားပြန်ရည်ကြောတွေကိုပါပြန့်နေပြီ But if we give our treatment, you can see after our chemotherapy, 9 weeks of treatment, the cancer had completely disappeared. အဲ့တော့ကျွန်တော်တို့ဒါကုသနေတဲ့လူနာဖြစ်ပါအဲ့တော့6ပတ်ပဲကြာတယ်ကျွန်တော်တို့ဒီ treatment ပြီးရဲ့အချိန်မှာ cancer လုံးဝပျောက်သွားတာတွေ့ရတယ် So instead of doing surgery, which involves removing the person's tongue, we can actually save the tongue and yet be able to cure the patient. အဲ့တော့ဘာကွာဝါလဲဆိုတော့ရှာမှာ cancer ဖြစ်တယ်ရှာတစ်ခုလုံးထုတ်လိုက်စရာမလိုပဲနဲ့ဒါငကိုဖြစ်လာ Once your tongue has been removed, you cannot talk anymore. ရှာထုတ်လိုက်ပြီဆိုမှတော့စကားပြောလို့မရတော့ This man is a negotiator. In other words, he goes to negotiate business deals. Can you imagine what his life will be if his tongue has been removed? အဲ့တော့ဒီလူနာဆိုတာ तू ကတော့ဒါစီးပွားရေးသမားပေါ့နော်သူ့အလုပ်ကစကားများများပြောရတယ်တကယ်လို့များသူ့ရဲ့ရှာ cancer ဖြစ်လို့ရှာထုတ်လိုက်ရရင်သူကပြတ်သွားမယ် 20 years ago, his only option would be to surgically remove the tongue. 20တုန်းကနည်းပညာရဆိုဒါရှာကိုဖြတ်ကိုဖြတ်ရမှာ But now, because we know that there are certain drugs which can be used to kill the cancer, and combining that with radiation, we have saved this man's life, and more importantly, we have also saved his tongue. အဲ့တော့အခုနောက်ပိုင်းမှာဆိုတော့ကျွန်တော်တို့ cancer ဆေးတွေသွင်းမယ်ပြီးမှ radiation ပေးမယ်ပေါ့ဒီနည်းလမ်းနေနဲ့ပိုကောင်းလာတယ် He started his treatment in May of 2010. ဒီလူနာကမေ2010ရာသီသူစပြီးတော့ကုသမှုခံရတယ် Now it is 2020. He has lived 10 years, and his cancer has never recurred. cancer လုံးဝပြန်မဖြစ်တော့ဘူးအခုဆိုရင်10နှစ်ကျော်ရှိပြီပေါ့နော် Here's another example, a very common cancer in our part of the world, what we call nose cancer or nasopharyngeal cancer. ဒီလိုမျိုး cancer ကတော့ဒါကျွန်တော်တို့များတွေ့ရလေးရှိရပေါ့နော်ဥပမာဆိုရင်နှာခေါင်း cancer လို့လည်းပြောတယ်နောက်တစ်ခုကနှာခေါင်းအသက်ရှူလမ်းကြောင်းပိုင်းဆိုင်ရာမှာလည်း This patient was diagnosed with nose cancer, and the cancer has spread to the lymph nodes in the neck. အဲ့တော့ဒီလူနာကစတာတော့နှာခေါင်းကနေစဖြစ်တာပြီးတဲ့အချိန်မှာသူဒီလက်ဘေးမှာရှိတဲ့ပြန်ရည်ကြောထိကိုပြန်တယ်ပေါ့ He saw the doctors in his own country who told him, "You have got nose cancer, you need to have treatment," but he didn't listen to them. ဆောင်းရဒီ nose နှာခေါင်း cancer ဖြစ်ကြတဲ့ကဒါကုရမယ်လို့ပြောတယ်ဒါပေမဲ့သူမကုခဲ့ဘူး He kept looking for other options in treatment where it does not involve chemotherapy, does not involve radiation treatment. အဲ့တော့သူလိုက်ရှာတဲ့နည်းလမ်းတွေက chemotherapy လည်းမဟုတ်ဘူးကျန်တဲ့ cancer နဲ့ပတ်သက်တဲ့ therapy တွေတခုမှမဟုတ်ဘူးပေါ့နော် When people are desperate, it is very easy to cheat and bluff them. လူတွေအရန်တောက်ချင်ပြီဆိုရင်သူတို့အလိမ်ခံဖို့ခွင့်အလေးများတယ် So he heard from friends, there was this Chinese sensei from China who has got these magic potions. You take his medicine and the cancer will go away. အဲ့တော့တရုတ်ပြည်ကနေဆေးဝယ်တယ်ဒီကနေပြီးတော့မှဒါဘူးပြောမလဲညက်လက်ပြလိုက်တယ်လို့ပေါ့နော်အဲ့လိုမျိုးဒီဆေးတွေတုံပြောက်နေလို့ပြောတယ်ပေါ့ He went to see this Chinese sensei. The Chinese sensei said, "You don't worry. I got these special herbal tablets. You take 100 tablets in the morning, 100 tablets in the afternoon, 100 tablets at night, and your cancer will go away." အဲ့တော့အချို့ဆေးတွေဆိုရင်မနက်ကိုအလုံး100တောက်နေ့လေအလုံး100တောက်ညဆိုရင်အလုံး100တောက်ပေါ့နော်အဲ့ဒါဆိုရင် cancer ပြောက်တယ်ပေါ့ He paid tens of thousands of dollars for these tablets. And after taking the medicine, his cancer grew bigger and bigger.
အဲ့တော့သူဒေါ်လာကိုတောင်းနဲ့ချီပြီးကုန်သွားတယ်ဒါပေမဲ့သူ့ရဲ့ cancer ကပိုဆိုးသွားတယ်ပေါ့ He went back to see the Chinese sensei. He said, Sensei, I've been taking your medicine for weeks. My cancer is getting bigger. What can I do? အဲ့တော့သူကပြန်ပြောတယ်ဘယ်လိုလုပ်ရမလဲပေါ့ The Chinese sensei said, you don't worry. Every day you come to my office, I've got this electromagnetic bathtub. I will fill it with herbs. Every day you come and lie in it, and will soak you full of the herbs. You take the medicine, you soak in my herbal bath, and will attack it from inside and from outside. Your cancer will get better. အဲ့တော့ဘာပြန်ပြောလဲဆိုတော့ဟာစိတ်မပူနဲ့ကျွန်တော်ရဲ့ဆေးကန်းကိုလာခဲ့ဆေးကန်းမှာဘာရှိလဲဆိုတော့ကျွန်တော်ပြောတရုတ်ဆေးပြောနော်အဲ့ဟာလာခဲ့အဲ့မှာသူကဒီဟိုတိုင်းရင်းဆေးတွေနဲ့ဆက်ထားတဲ့ဒီရေချိုးကန်ကြီးရှိတယ်ပေါ့အဲ့ကန်ထဲမှာပြင်ဆေးတွေတောက်အဲ့ဒါဆိုပျောက်သွားမယ်လို့ပြောရတယ် He did it for 1 week, and the cancer continued to grow. တပတ်လောက်ကြည့်လိုက်တယ်ကင်ဆာကပွားနေတယ် He said, Sensei, my cancer is growing. What must I do? အဲ့တော့ပြန်ပြောတယ်ဟာကင်ဆာကမကောင်းမပြောက်ဘူးဘယ်လိုလုပ်မလဲပေါ့ The Chinese sensei said, you don't worry. Cancers must grow first, then they will die after that. စိတ်မပူနဲ့တဲ့ကင်ဆာကပွားမှာပဲကြီးလာမှာဒါပေမဲ့နောက်ဆုံးမှာတော့သေသွားမှာလို့ပြောတယ် So by the time he came to see me, you can see he has a huge lump on the left side of the neck. အဲ့တော့ဆရာကြီးစီရောက်လာတဲ့အချိန်မှာဒီလူနာမှာအကျိတ်ကြီးကအကြီးဖြစ်နေတယ် We started him on treatment, and you can see this is his cancer. Once we treated it, the whole cancer just disappeared. ကျွန်တော်တို့ရှိမှာကုသမှုခံယူပေးရတယ်ဒီပုံစံနဲ့ဒီပုံစံဖြစ်သွားပါတယ် In Singapore, we have a very good radiotherapy machine called the tomotherapy machine. And you can see with this radiation is very accurate in shooting the beams at only the cancer and sparing the neighboring structures. ကျွန်တော်တို့စင်ကာပူမှာတကယ်ဓာတ်ရောင်ခြည်กินတဲ့နေရာမှာကုတဲ့နေရာမှာเนาะ tomotherapy ဆိုတာရှိတယ်အရင်ကကောင်းပါတယ် And you can see after the treatment, he was completely well. And till this day, he is alive and well. အခုချိန်ကြီးသူအသက်ရှင်နေတော့မယ် Alright, he was actually featured in my book, which I have titled, Doctor, I have cancer, can you help me? And this book is available in the Myanmar language. အဲ့တော့မြန်မာပြည်မှာလည်းဆရာကြီးရေးထားတဲ့ဒီစာအုပ်ပေါ့နော်အသေးစိတ်ဒါမြန်မာပြည်မှာလည်းရနေပြီဖြစ်ပါတယ် I don't know where's the book now, but I'm sure they can come to you for the book. စာအုပ်လိုချင်တယ်ဆိုတော့ဒါကျမတို့ဆရာမဒေါက်တာတော်ရာဒေါက်တာအီချိုလိုရှင်မေးလို့ရပါတယ် Here's another example. This is a Vietnamese man who has been living in Vancouver. Vancouver is in Canada. Canada. ဒီလူနာကကြတော့သူကနေဒါနိုင်ငံ Vancouver မှာနေတဲ့လူနာပေါ့နော်သူကအရင်က Vietnam After the war, his family ran over to Vancouver, and he works as a cook in Vancouver. အဲ့တော့သူက Vietnam မှာ Vietnam စစ်ဖြစ်တဲ့ခါကျတော့သူကပြောင်းသွားတယ်ဖတ်ပြေးတဲ့အချိန်မှာအဲ့မှာဆက်နေတယ်သူကဘာလုပ်လဲဆိုတော့ He kept seeing the doctors in Vancouver, and they kept saying that there was nothing wrong with him. And he said, but my eye, I cannot see things properly. Until one day, his eye could not open anymore. အဲ့စပုံကသူမျက်လုံးတွေကမမြင်တာပေါ့နောက်ပိုင်းကျတော့မျက်လုံးကမဖွင့်နိုင်တော့ Okay? And when you force open his eye and you tell him to look to the left, the eyeball cannot move. You tell him to look to the right, it cannot move. You tell him to look up, it cannot move. You tell him to look down, it can move a little bit. အဲ့တော့မျက်လုံးတငယ်ပေါ့နော်မလှုပ်နိုင်တော့ဘူးဖြစ်လာတာပေါ့ဒီဘက်ဟိုဘက်ဘေးကြီးအပေါ်ကြီးလည်းမလှုပ်နိုင်တာဒီပုံလေးရှိတာ So what has happened is that he also has a nose cancer, but instead of attacking down, it went up and attacked the cranial nerves, the nerves from the brain. အဲ့တော့ तू ကကြတော့ဒါနှုတ်ဟိုနှာခေါင်းကင်ဆာဖြစ်တာပေါ့နော် तू ကအောက်ကိုမဆင်းသွားဘဲနဲ့ကင်ဆာအပေါ်တက်သွားတယ်အုံနောက်မှာရှိတဲ့ဒီ nerve system ကိုသွားတိုက်တာပေါ့ And you can see when the nerves are destroyed, there is no more control of the eyeball. အဲ့တော့အဲ့မှာဒီအုံနောက်မှာရှိတဲ့ဒီ nerve ကြောတွေကိုတိုက်ခိုက်ခံရတော့ तू ကဟိုဒီမျက်လုံးကိုပါလာ But you can see once we started his treatment, alright, before we started his treatment, once we started his treatment, the nerve is spared and the eye movement has restored. အဲ့တော့ကုသမှုခံယူပြီးတဲ့အချိန်မှာအပေါ်ပေါ်ကနေပြီးတော့ဒီအောက်ပုံဖြစ်သွားတာပေါ့နော်ဒါမျက်လုံးဟိုဘယ်လိုပြောမလဲလှုပ်ရှားလို့ရလာတာပေါ့ Alright, this man is alive to this day. ဒီနေ့ထိအသက်ရှင်နေတော့မှာ Not all cancers need to have chemotherapy and radiation. အဲ့တော့ cancer အားလုံးက chemotherapy chemosynthesis ဆရာလည်းမလိုဘူးအနုက radiation တက်ရောက်ခင်တာလည်း In the last 10 years, because of our better understanding of the genetics of cancer, we are often able to use what we call targeted agents. အဲ့တော့
တော့ cancer ရဲ့မျိုးရိုးဗီဇတွေကိုပို့ပြီးတော့သိလာနိုင်တဲ့အတွက်ကြောင့်ဒီ cancer ကိုပဲသက်ဆိုင်တဲ့ target လုပ်ပြီးတော့ဒီ therapy ကုသမှုနည်းလမ်းတွေရလာပြီဖြစ်ပါတယ် This is an example of one targeted agent. This targeted agent is used to fight against EGFR mutated lung cancer. So in other words, you've got lung cancer, you must have the EGFR mutation. If you have that mutation, you can use this medicine. အဲ့တော့ဒီမှာဆိုရင်ဒါဥပမာတစ်ခုဖြစ်ပါတယ်ဒီ targeted agent ကိုသုံးတဲ့ဟာပေါ့အဲ့တော့ lung cancer အဆုတ် cancer ဖြစ်ပြီးဆိုရင် EGFR မျိုးဗီဇရှိသလားရှိတယ်ဆိုရင်ဒီ agent ကိုသုံးတယ်ပေါ့နော် All right, you can see this is an example of a patient whose lungs is full of cancer. Look, all these are cancer, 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 cancer. All these are cancer. Hundreds and hundreds of cancer nodules in the lung. ဒီမှာဆိုရင် cancer တစ်ခုလုံးက cancer cell တွေပြန့်နေတယ် The moment the patient took the medicine for 2 months, oh, all the cancer nodules have disappeared. It's like magic. နှစ်လကြာပြီးတော့မှခုနဆရာကြီးပြောသွားတဲ့ targeted agent သုံးပြီးတဲ့အချိန်မှာပျောက်သွားတယ် So remember, you cannot just say, oh, I got lung cancer, I want to take this tablet. It doesn't work that way. You must have lung cancer, we must do a biopsy and prove that you have the EGFR mutation. If you have the EGFR mutation, you can take these targeted agents and the chances are your cancer will respond marvelously well to the treatment. အဲ့တော့ lung cancer ဖြစ်တာနဲ့ဒါဆိုကျွန်တော်ဒီဆေးတောက်လိုက်မယ်ပျောက်ရောအဲ့လိုမရပါဘူးတဲ့အဲ့တော့ပထမဆုံး lung cancer ဖြစ်တယ်ဆိုရင်ကျွန်တော် biopsy အသားစစစ်ပြီးတော့မှကြည့်မယ်ကြည့်ပြီးတော့မှဒါဒီ EGFR ဆိုတဲ့မျိုးဗီဇ cancer ရှိတယ်ဆိုရင်ဒီနည်းလမ်းကိုပေးမှာဖြစ်ပါတယ် Okay, here's an example of a patient whose cancer has spread to the bone. You can see on the PET scan, all these bright spots are the cancer. But once you treat it and it goes well, all the cancer in the bone will also get better. အဲ့တော့ခုနပုံမှာဆိုတာအယိုးမှာအကုန်ပြန့်နေတာပေါ့ PET scan ရိုက်ပြီးတော့ပေါ့နော် So lung cancer is a very common cancer, especially in Myanmar. မြန်မာမှာဆိုရင်ဒါအဆုတ် cancer အရင်ဖြစ်ကြတယ် Why is it so common? Because a lot of you smoke and it's very bad for you. If there's one thing you can learn from today's talk, stop smoking. ဆရာကြီးကဆင်မောကနေသူကျင်းနေဆေးလေးတောက်လို့တဲ့ lung cancer ဖြစ်တာတဲ့ဆေးလေးမတောက်ကြပါနဲ့တော့တဲ့ Okay, let's have a show of hands. How many people are smokers? Put up your hand. ဘယ်သူများဆေးလေးတောက်တဲ့လူတွေဒီခန်းထဲမှာရှိတာ Come on, don't be shy. ပြပါအောင်နဲ့ Nothing, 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 nothing. Okay, this room, was there a smoker behind? Okay, one smoker behind. So in a room of 200 over people, there's only one smoker. I got 2 answers. You got what? 2 answers, 2 possibilities. Okay ဆိုတော့လူခု100 200ကျော်ရှိတယ်ဟိုအနောက်ဆောင်အကိုကြီးကိုကောင်းတဲ့ညနေအောက်တော့တယောက်ပဲတောက်အောင်တော့တဲ့အဲ့လိုမျိုးဖြစ်နေတဲ့အခြေအနေမှာဆရာကြီးမှာအဖြေနှစ်ခုရှိပါ The first answer is this is a very health conscious group of people. ဒါဆိုရင်တော့တဲ့ဒီခန်းထဲမှာရှိနေတဲ့လူတွေကမှကျန်းမာရေးလိုက်စားတဲ့သူတွေဖြစ်ပါတယ်တဲ့ The second possibility is this is a group of liars. ဒုတိယတစ်ခုကတော့အကုန်လုံးလိန်နေကြတာဖြစ်မယ်ထင်တယ် Another common cancer is breast cancer. နောက်ထပ်အဖြစ်များတဲ့ cancer မျိုးစားကတော့ breast cancer No photographs allowed for this one, no photographs allowed, okay? ဒီပုံလေးအတွက်ကိုဓာတ်ပုံလေးမ This ရိုက် is ပါ an နဲ့ example of a patient that we sometimes see. A patient presenting with very advanced breast cancer. အရင်ဆိုးရတဲ့အချိန်မှာရောက်လာတယ် When the patient walks through the room, you can smell. It is the smell of rotting flesh. It's like the smell of a dead rat. အဲ့တော့ဒီလူတယောက်ကအဲ့လိုဖြစ်နေပြီဆိုရင် तू အခန်းနဲ့တစ်ခန်းသွားရင်တော့အနံ့တောင်ထွက်တာပေါ့နော်ဟိုမှာပုတ်နေတဲ့အနံ့ပေါ့ကြွက်ပုတ်နံ့လိုမျိုးတောင်ထွက်တယ် So you must be thinking, oh, this lady must be some stupid woman. Maybe she's got no education. Maybe she's very poor, and that's why she ended up with cancer that's so advanced. အဲ့တော့တွေးကြတယ်ပေါ့ဟာဒီမျိုးသမီးကနော်ပညာမတတ်ဘူးစိတ်ရဲတယ်အဲ့အတွက်ကြောင့်ဒီလောက်ခြေနေဆိုမှနော်ဖြစ်တယ်သိတယ်ပေါ့ But the truth of it is this lady was in her 40s. She works in an office. She knows how to use a computer, and she earns a decent living. အဲ့တော့ဒီမျိုးသမီးကအသက်40နော်သူကဒီဟိုဘယ်လိုပြောမလဲဟိုအလုပ်တယ်ကုမ္ပဏီမှာလုပ်တယ်ကွန်ပျူတာလည်းသုံးတတ်တယ်မျိုးပေါ့နော်လစာလည်းကောင်းတယ်အဲ့လိုလူမျိုးဖြစ်နေတာတဲ့ Every day before she goes to work,
she has to put layers and layers of tissue paper to soak up, all right, the secretions from the chest tumor. အဲ့တော့နေတိုင်းသူအလုပ်မသွားခင်ဒီမျိုးသမီးကသူ tissue တွေနဲ့သူဖုံးရတယ်ပေါ့။ဒီကနေထွက်လာတဲ့အရည်တွေကိုတငန်ရည်တွေကိုကုန်ဖို့ပေါ့ Every day she sprays herself with lots of cologne in order to try to mask the smell of the rotting breast tumor. အဲ့တော့အဲ့ထွက်လာတဲ့အနံ့ကိုဖုံးဖို့အတွက်ရင်မွေးတွေသုံးတယ် Every day when people go for their tea break, she goes to the toilet. She has to strip off the layers of tissue paper and put on fresh layers so that it doesn't soak through her clothes. အဲ့တော့ကိုယ့်ရဲ့လုပ်ဖို့ကန်ဖက်တွေက coffee tea တောက်တဲ့အချိန်မှာဆိုရင် तू ကအိမ်သားတွေကိုပြေးပြီးတော့ဒီ tissue paper ပြန်လဲရတယ်အသက်တွေနဲ့ပြန်ဖုံးပေါ့လေ So you ask me, how did she end up with such an advanced cancer? ဘာကြောင့်များဒီလောက်ဆိုးရွားတဲ့အထီကိုထားတယ်လဲပေါ့ Every day before she goes to work, she will burn joss stick, she'll pray to the gods, she'll take the ashes, mix with water to drink it, and pray for God to cure her of her disease. Okay ဘာဖြစ်နေလဲဆိုတော့နေ့တိုင်းနေလဲဆိုတော့ဖျားရှိမှာဖျားစံမှာသူဒီဟိုဘာခေါ်လဲကျွန်တော်အမွှေးတိုင်ထုံးအဲ့အမွှေးတိုင်ကကြာလာလဲပြာကိုရေဖြော်တောက်နေ့တိုင်းတောက် She believed wholeheartedly that God will help her. သူ့ရဲ့လုံးသားမှာတကယ်ယုံတယ်ပေါ့နော်ဖျားကသူ့ကိုကူပေးမှာပေါ့ When I told her, I said, God does not help you directly. God helps you through doctors. God brings doctors to the world to help people like you. You cannot just ask God to intervene. God intervenes through doctors. အဲ့ဆရာကြီးကဘာပြောလိုက်လဲဆိုတော့ဖျားကဲပါလို့ပြောနေရင်ဖျားကတိုင်းရိုက်ကဲမှာမဟုတ်ဘူးတဲ့ဖျားကဆရာဝန်တွေကိုဒါထားထားတယ်ဆိုတာဒါ When I finally managed to convince her, you can see this photograph is taken in my clinic. I had to strip off the layers and layers of tissue paper. Some of them were stuck down very tightly and I couldn't take them off. But this is how bad the cancer was when I first met her. အဲ့တော့ဒီပုံမှာကြည့်နိုင်တာအရန်ချိန်နေစိုးနေပါနော် And you can see as we treated the tumor gets smaller, it forms a huge ulcer. The ulcer slowly gets smaller and then the ulcer disappears. အဲ့တော့ကုပြီးတဲ့အချိန်မှာဒီအချိန်ကြီးဖြစ်သွားတယ်ပေါ့နောက်ဆုံးမှာ That is how effective the drugs are today. ဒါဘာပြလဲဆိုတော့ဆေးဝါးနည်းပညာတွေအရန်ကောင်းနေပြီပေါ့ Even in very advanced stage breast cancer, we can make a big difference for our patients. So never give up hope. အဲ့တော့အရန်ဆိုးနေတော့မှကျွန်တော်တို့ကုနိုင်တယ်အဲ့တော့မျှော်လင့်ချက်တွေမချပြတ်နိုင်နဲ့ပေါ့ All right? So this is the photograph after we have finished her treatment, and subsequently she went for the surgery to remove the breast, and she was cured of the cancer. အဲ့တော့နောက်ဆုံးမှာတော့သူကင်ဆာပျောက်သွားတယ်လုံးဝ Again, other than tablets, which are targeted agents, there are these things that are called monoclonal antibodies. အဲ့တော့ခုနကျွန်တော်ပြောသွားတဲ့နေရာမှာတောက်တဲ့ဆေးတွေအပြင်ဂျန်တဲ့ဒီ antibody လို့ခေါ်တဲ့ဒီဆေးပညာဆေးတွေလည်းရှိတယ်ပေါ့ Herceptin is an example of a monoclonal antibody. အဲ့တော့ herceptin ဒါကတော့တစ်ခုဖြစ်ပါတယ် In certain patients with breast cancer, we can detect a gene. This gene is called the HER2 gene. If you have the HER2 gene and you use an antibody against the HER2 gene, you are going to get good results. အဲ့တော့ကျွန်တော်တို့ကနေပြီးတော့ breast cancer ဖြစ်တယ်ဆိုရင်အဲ့ဒီကနေပြီးတော့မျိုးဗီဇကိုဆက်လိုက်တယ်အဲ့ဒီမျိုးဗီဇမှာ HER2 gene ကိုတွေ့တယ်ဆိုရင်ကျွန်တော်တို့ကဒီ antibody ကိုသုံးတယ် In the bad old days, whenever we see breast cancer, the first thing we do, localized breast cancer, take it off. Nowadays, nobody should do that. အရင်တော့ကတော့ breast cancer ဖြစ်ပြီဆိုတာနဲ့ဖြတ်ထုတ်ဖို့ရှိတယ် You should do a biopsy and sample. Is this a HER2 positive breast cancer? အဲ့တော့အခုနောက်ပိုင်းဆိုရင်တော့မဖြတ်ထုတ်ခင်အသားစားအရင်ဆက်တယ်ဒီအသားစားကနေမှပြန်ဆက်ပြီးတော့မှဒါဒီ HER2 gene ဆိုရဲ positive ဖြစ်နေလားမဖြစ်နေလား If you have a HER2 positive breast cancer and you start off with chemotherapy combined with the anti-HER2 monoclonal antibody, there's a 60% chance that your cancer will disappear completely. အဲ့တော့ခုနကပြောတဲ့ HER2 positive ဖြစ်တဲ့ဒီ breast cancer ဖြစ်နေပြီဆိုရင်ဒါ chemotherapy နဲ့အခြားကုသနည်းတွေနဲ့ပေါင်းလိုက်အဲ့ဒါဆိုရင်တော့60%လောက်ပြောင်းပြန်ကုသနိုင်တယ် That's why we say that medicine has advanced tremendously.
old days, see a tumor, operate, see a tumor, operate. Nowadays, we reserve the operation for an appropriate time. When the tumor has shrunken nicely, then we do the surgery. အဲ့တော့ခုနောက်ပိုင်းမှာဆိုရင်ကုသတာအရင်ထက်ဆိုင်ရင်တင့်တော်တဲ့အချိန်မှာဒီခွဲဖို့အတွက်ကိုပေးပါတယ်ပထမဆုံးတော့ဒီ cancer ကို control လုပ်ပြီးတော့မှသူသေးသွားပြီဆိုတော့မှခွဲစိတ်ပါတယ် This is a 70-year-old lady, 70-year-old lady. အသက်80ကျော်တဲ့ဒါအမျိုးသမီးဖြစ်ပါတယ် She came to see me for very large breast cancer. သူကျွန်တော်ရှိကိုရောက်လာတဲ့အချိန်မှာဒီ breast cancer အရင်ဆိုးနေပြီ She saw several doctors who all told her the same thing, the tumor is very big, don't operate yet, go for chemotherapy. အဲ့တော့ဆရာဝန်တွေသူပြတာအများကြီးပဲပေါ့နော်အကုန်လုံးကလည်း same advice ပဲပေးတယ် chemotherapy လုပ်ဖို့ But she refused until she came to see me. သူကဆရာကြီးကိုမတွေ့ခင်အချိန်ဒီ chemo သွင်းဖို့ကိုညှင်းခဲ့တယ် And she told me, I said, why? Why don't you want the chemotherapy? She says, very simple. I'm not scared of dying. I'm already 70 years old. But I don't want to lose my hair. အဲ့တော့ဘာကြောင့် chemo မသွင်းလဲဆိုတော့အရန်ရှင်းတယ်တဲ့ဘာဖြစ်လဲဆိုတော့သူကသေတော့မှာတဲ့အသက်80ဖြစ်ပြီးဒါပေမဲ့သပင်တော့မကျွတ်ချင်ဘူးလို့ပြောတယ် So I told her, I said, okay, I've got treatment for you. I can treat your cancer and I can make sure your hair will not drop. အဲ့တော့ဆရာကြီးကဘယ်လိုမျိုးပြောလဲပြကန်ဆာလဲပြအောင်ကူနိုင်တယ်သပင်တွေကိုလည်းမကျွတ်အောင်ပေးတယ်ပေါ့ So you can see this is this 70-year-old lady with a big tumor in the breast, the mammogram showing the big tumor. You see her hair. I gave her treatment for 4 cycles. You can see the tumor responded marvelously. On X-ray, you can see a shrunken in size, and the hair is still intact. အဲ့တော့ဒီပုံတစ်ခုကြည့်ပေါ့နော်ပထမပုံမှာဆိုရင်ဒါ mammogram ရိုက်လိုက်တော့ဒီပုံစံဖြစ်နေအောက်မှာအကျိတ်လည်းရှိတယ်သပင်လည်းရှိတယ်ဟိုမှာကျတော့လည်းကုပြီးသွားပြီသပင်ရှိတော့မယ်ပေါ့ So when people think that all cancer treatment must have hair loss, it is not true. Not all cancers must have hair loss. အဲ့တော့ cancer ကုသမှုခံယူပြီးဆိုတာနဲ့သပင်ကျွတ်မယ်ဆိုတာမဟုတ်ပါဘူး Okay? Cancer treatment, some drugs will cause hair loss, some drugs will not cause hair loss. အချို့ဆေးတွေကတော့သပင်ကျွတ်မယ်အချို့ဆေးတွေကတော့သပင်မကျွတ်ပါဘူး This is an example of a patient. You'll be shocked, but this patient is a doctor. အားလုံးပဲအံ့ဩသွားနိုင်တဲ့ဒီလူနာကဆရာဝန်တကူတိုင်း Give me a minute, urgent call. Okay? She has never seen a doctor for this problem before. တခါမှဒီလိုမမြင်ဘူးပေါ့လေ The only doctor that she has seen is herself when she looks at the mirror and watching the cancer grow day by day. သူအားတော့သူဒါမှန်မှကြည့်တယ်ဒီ cancer တစ်ဖြည်းဖြည်းနဲ့ပွားနေပြီဆိုတာသိလား Just give me a minute, I just sent an urgent message. ဆရာကြီးကအခုနည်းနည်းအရေးကြီး message တွေတစ်ခုရလို့ message တွေတစ်စောင်ပြန်ခွင့်ပြုပါတဲ့ Okay? So when she came to see me, again I told her, I said, look, cancer can be treated. But as a doctor, she said, no, cancer has no treatment. အဲ့တော့ဒီမျိုးသမီးကဆရာဝန်ကိုယ်တိုင်ပဲအဲ့တော့ဆရာကြီးကပြောတယ်ကုလို့ရတယ်ပျောက်တယ်ဆိုတာဟာကုလို့မရဘူး cancer ဆိုတာပေါ့ You can see how the cancer started from here, gradually grew, spread over to the other breast. And this took place over a 2-year period. အဲ့တော့ဒါနှစ်ကြာပြီးတဲ့အချိန်မှာဒီလိုဖြစ်သွားတာ Alright, but once we started the treatment, you can see the tumor basically, the large tumor that you saw earlier, everything has died. You can still see the scarring, and the patient was able to continue working for a good number of years before she eventually died of her disease. အဲ့တော့ဒီမှာသူတို့ကုပြီးတဲ့အချိန်မှာဒီလိုမျိုးလေးပြန်ကောင်းသွားတယ်ပေါ့နော် This is an example of a patient with colorectal cancer. အဲ့တော့ဒီလူနာကတော့ဥမကြီးနဲ့အစာဟောင်းအိမ် cancer ဖြစ်တယ် Colon cancer is very common. ဥမကြီး cancer တော်တော်ဖြစ်ကြတယ် When it is diagnosed early, the cure rate is very good. စောစောစီးတာတွေ့မယ်ဆိုရင်ပျောက်ကင်းကုသနိုင် Some patients like this patient, by the time he came to see us, 90% of the liver has been eaten up by the cancer. Only this is normal. All these black spots that you see is the cancer. ဒီမှာဆိုရင်အသေးရဲ့90%က cancer ကဖြစ်နေပြီပေါ့ Alright? But you can see once we do the treatment, the cancer nodules will simply disappear and get smaller. အဲ့တော့ကုသမှုခံပြီးတဲ့အချိန်မှာပြောင်းလဲမှုအများကြီးဖြစ်သွားတယ်
And this gentleman was actually more than 70 years old when he first started his treatment, and he was able to live a good number of years. အဲ့တော့ဒီလူနာကအသက်80ကျော်နေပြီကုသမှုခံယူပြီးခံယူတဲ့အချိန်မှာပေါ့နော် This is an example of a Filipino lady whom I saw. Her name is Auntie Lulu. အဲ့တော့ Auntie Lulu ဆိုရဲဒါဖိလစ်ပင်းလူမျိုးဖြစ်ပါတယ် She came to see me in 2009. 2009မှာလာတွေ့တယ် You can look at her tummy. It's full, it's big and swollen because of the liver involvement and the water that's accumulated. အဲ့တော့ဘိုက်ကြီးကဖောင်းနေပြီးရေတွေနဲ့ပေါ့နော် You can see the legs, they are all swollen with water. အဲ့တော့ခြေထောက်တွေကလည်းဖောနေပြီပေါ့ When you look at her face, you can see this is what we call the look of death. Alright? Before a person dies, the face is all sunken, the eyeballs are sunken. It's like the prisoners of war during World War II. အဲ့တော့ဒုတိယကမ္ဘာစစ်မှာဖြစ်တဲ့မသိခင်ပေါ့နော်သေတော့မဲ့လူတွေကြာနေတာပဲပေါ့မျက်နှာကြီးအရင်တိတာတယ်ပေါ့ Okay? You can see why, because her whole liver was filled full of cancer. ဘာဖြစ်လို့လဲဆိုတော့ liver တစ်ခုလုံးက cancer ပြန့် But again, as I told you, there are many good drugs that can now be used in treating cancer, and this is what she looked like after we treated her. အဲ့တော့ကျွန်တော်ကပြောသလိုပဲဆေးကောင်းဝါကောင်းတွေအများကြီးရှိပါတယ်ကုသမှုခံယူပြီးတဲ့အချိန်မှာဒီလိုဖြစ်သွား So the message which I want you to take home and to share with your friends is that cancer can be treated. အဲ့တော့ကျွန်တော်ဒီနေ့ပေးချင်တဲ့ message နဲ့လာတက်တဲ့လူတွေအားလုံးပေါ့နော်ကိုယ်တငယ်ချင်းတွေကိုမျှဝေပေးဖို့ဆိုတာ cancer ကိုဒါကုလို့ရနိုင်ပြီပေါ့ I'm so sorry, we got urgent cases. ဆရာကြီးအရေးကြီးကိစ္စတွေပေါ်လာလို့ပါတယ် Okay? Alright. So this is a tumor which is very curable. This is what is known as cancer of the lymph node, lymphoma. အဲ့တော့ဒီ cancer ဖြစ်တာကတော့ lymphoma လို့ခေါ်တဲ့ပြန်ရည်ကျိတ်တွေမှာ cancer ဖြစ်တယ် Even when the disease is stage 4, we still got a good chance of curing these patients of the lymphoma. အဲ့တော့ stage 4 ဖြစ်တာတော့မှသူ့ကိုပျောက်ကင်းအောင်ကုလို့ရနိုင်တဲ့ chance ရှိတယ် You can see this patient had massive lymph nodes on the neck as well as various parts of her body. သူ့ရဲ့ lymph nodes တွေကဒါပြန့်နေတယ်ပေါ့နော် But once we start the treatment, you can see all the lymph nodes will disappear. အဲ့တော့ခုနအကျိတ်တွေကပျောက်သွားတယ်ပေါ့ Another example of patient with a lymphoma, you can see the lymph node masses inside the abdomen as shown on the PET scan. အဲ့တော့ရင်ဘတ်ထဲမှာရှိတဲ့ lymph nodes တွေကဒီမှာဆိုရင်ဒီအကျိတ်တွေကရောင်အများကြီးရှိတယ်ပေါ့နော်တဖြည်းဖြည်းနဲ့သေးသွားတာတွေ့ရတယ် Once we do the treatment, you can see all the lymph nodes will disappear and this patient was cured of her disease. နောက်ဆုံးမှာတော့အကျိတ်တွေအားလုံးပျောက်သွားတာပေါ့ One of the most curable cancers in the world is known as testicular cancer. အဲ့တော့ testicular cancer တစ်ခုဖြစ်ပါတယ် Whenever you see, when you hear of someone who has got testicular cancer, even if the cancer has spread to any part of the body, there's still a good chance of a complete cure. အဲ့တော့ testicular ကျတော့ဘာဖြစ်လဲဆိုတော့သူအခြားနေရာတွေကိုပြန့်သွားပြီဆိုရင်တော့မှဒါကုသနိုင်တဲ့ chance ကအများကြီးရှိတယ်ပေါ့နော် In 2002, I saw a young boy, at that time maybe he was about 4 years old. ဒါအသက်4နှစ်ပဲရှိတဲ့ patient ပေါ့နော် The father, they come from a very poor, they come from Batam, and they are very poor family. အရန်ဆင်းရဲတဲ့မိသားစုပေါ့ The father literally carried him into my room and put him on the bed. အဲ့တော့အဖေကခြိလာပြီးတော့ကတင်ပေါ်တင်လိုက်တယ်ပေါ့ When I took off his clothes, you can see this is his testicle. testicles okay how do I translate testicles ဟုတ်ကဲ့ဝိစေပေါ့နော်ဝိစေမှာဖြစ်တာပေါ့နော် You can see the cancer has spread into the abdomen and burst out of the abdomen. အဲ့တော့ဒါဆိုရင်ဒါရောက်လာတဲ့အချိန်မှာဒီအခြေအနေဖြစ်နေပြီပေါ့နော် The boy was in severe pain. ကောင်လေးကအရန်နာနေပေါ့ They have seen many doctors who told them, bring the boy home, give him morphine, keep him comfortable, let him die. အဲ့တော့ဆရာဝန်တွေကဘာလို့ပြောလဲဆိုတော့သူ့ကိုနော်တတောင့်တတနဲ့တည်တဲ့အချိန်ကိုစောင့်ဖို့ပြောတယ် But you can see this is poor little boy, all right, huge testicular tumor bursting through the abdomen. You can see these are the old rags, the clothes, old cloth, which he used to cover the wound, and you can see the blood on the cloth. အဲ့တော့ဝိစေမှာသူဒီကျူမာဖြစ်နေပြီနော်အဲ့ဒီကနေပြီးတော့သူကဒီရင်ဘတ်ဒီဘိုက်တွေထိအောင်ပြန်နေပြီပေါ့ I'll show you some pictures. All right.
as you can see in this series of pictures, this huge testicular mass, as we treated, you can see the skin was sloughing off. You can see the skin peeling off, the skin healing. You can see the huge tumor as it dies, it turns black in color. The big hole that you saw gets smaller and smaller, and it heals by itself. And there was no penis because it's all sunken. The penis grows a little bit, and now he's got a big little penis. Okay, ဒါကတော့အသေးစိတ်ပုံလေးကြည့်ပြီးတော့မြင်ပါပါရှင်အသေးစိတ်တော့ကျွန်မမပြောတော့ပါဘူး Okay, and you can see him fully recovered. နောက်ဆုံးမှာတော့ကုသမှုကနေပြောင်းလဲမှုဖြစ်စဉ်တွေဒါအကောင်းဆုံးဖြစ်သွားတာတွေ့ရတာပေါ့နော် All right, this Willie is a very smart boy. ဒီကလေးလေးဖြစ်ပါတယ် He used to come and sit with me in my office. အဲ့တော့ရုံးကိုလာလေတယ်ကလေးလေးက And he would tell me, his doctor, thank you for helping me. အဲ့တော့ဆရာကျေးဇူးအများကြီးတင်ပါတယ်ကြောက်ပြီးလို့ပေါ့နော် He says, I'm going to study hard. I want to be a doctor. ပြောတယ်တဲ့ကျွန်တော်ဆရာဝန်တဦးဖြစ်အောင်ကြိုးစားမယ်ပေါ့နော် I told him, good, you study hard, you be a doctor, you can make a lot of money, and you can also help a lot of people. အဲ့တော့ပတ်စံနေလဲအများကြီးရှာလူနာတွေကိုလည်းကြောက်အောင်ခုပေးပေါ့ So he would get off my leg, run to the door, and he'll turn around and he'll tell me, he says, doctor, when I become a doctor, I'm going to set up my clinic that's opposite yours, and I'm going to steal all your patients. ငါကောင်းလေးကဘာပြောလဲဆိုရင်ငါသားဆရာဝန်ဖြစ်ရင်လည်းဆရာဝန်ကြီးရဲ့ရှေ့မှာလာပြီးတော့စီကံအသက်တစ်ခုလုံးမယ်တဲ့ပြီးဆရာဝန်ကြီးရဲ့လူနာတွေအကုန်လုံးကိုသူကခုပြစ်မှာလို့ပြောရတယ်တဲ့ He's all grown up now, he's a big strapping young man, and the lucky thing for me is he didn't become a doctor, but he became an accountant. နောက်ဆုံးမှာတော့ဒီကလေးလေးကသူ accountant ဖြစ်သွားတာပေါ့နော် Okay? So let me tell you a little bit about where I come from. I come from Singapore. အဲ့တော့ကျွန်တော်ကတော့စင်ကာပူကနေလာတာဖြစ်ပါတယ် I belong to Parkway Cancer Center. ကျွန်တော်ကတော့ Parkway Cancer Center မှာလုပ်ပါတယ် Ours is a very small center within a group of hospitals, Mount Elizabeth Hospital, as well as Glen Eagles Hospital. အဲ့တော့ကျွန်တော်တို့ center ကတော့ကျွန်တော်ဆေးရုံတွေနဲ့ချိတ်ထားတာဖြစ်ပါတယ် We see cancer patients from all around the region. We see patients from Indonesia, from Malaysia, from Cambodia, from Vietnam, from Laos, from Myanmar, from Philippines, from Bangladesh, India, a whole range of countries. အဲ့တော့ဆရာဝန်ကြည့်နေတဲ့လူနာတွေကဒီနိုင်ငံတွေကအနှံ့အပြားနေဖြစ်ပါတယ် We often say that anything that's within a 6-hour flying radius of Singapore, we see them. အဲ့တော့ကျွန်တော်ပြန်ပြောလို့ရှိရပေါ့နော်စင်ကာပူကနေ6နာရီလောက်လေးညစီးလို့ရတဲ့လူတိုင်းလူနာတိုင်းအားလုံးကြည့်ပြီးရပေါ့ We are very proud of our healthcare system. ကျွန်တော်အနေနဲ့ကျွန်တော်တို့ရဲ့ health care system ကိုအရင်ကဂုဏ်ယူပါတယ် The Singapore government has invested a lot of money into training good doctors. အဲ့တော့စင်ကာပူအစိုးရကအခုလိုမျိုးဆရာဝန်ကြီးတို့လိုမျိုးတကယ်ဆရာဝန်ကောင်းတွေပေါ်လာဖို့အတွက်ကိုအရင်ကအားစိတ်ပါတယ် So the doctors in my group have been trained in some of the top cancer centers in the world. အဲ့တော့ဆရာဝန်ကြီးတို့တငယ်ချင်းတွေတော်များပေါ့နော်ဒါဒီကမ္ဘာအကောင်းဆုံး cancer center တွေမှာသင်ကြတယ် I myself was trained at MD Anderson and Stanford University. ဆရာဝန်ကြီးက Stanford University ကနေပညာသင်ကြားလာတာဖြစ်ပါတယ် My partners were trained in Royal Marsden and Memorial Sloan Kettering and various other cancer centers in the world. အဲ့တော့အခြား cancer center တွေကတကယ်ချင်းတွေလည်းဒီလိုပဲဖြစ်ပါတယ် We have all come together to serve one purpose, is to use our knowledge to help people. ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်အားလုံးပေါင်းပြီးတော့ဒီ cancer နဲ့ပတ်သက်တဲ့အသိပညာတွေပေးချင်တာဖြစ်ပါတယ် We see a significant number of patients from Myanmar. ကျွန်တော်တို့မြန်မာပြည်ကလာတဲ့လူနာတွေကိုလည်းတော်တော်များတွေ့ပါတယ် We have come to Myanmar this time to share with you some of the advances in cancer management so that you can achieve better results with your cancer treatment. ဒီနေ့ကျွန်တော်မြန်မာပြည်ကိုလာတယ်ဆိုတာလေမြန်မာတကယ်နီးပညာတွေကိုရှိရဲဆိုတာပြပြပေးချင်ပါတယ် There are 17 doctors in our group and we do treat all the various cancers starting from lung cancer to colon cancer, stomach cancer, bone cancer, you name it, we have it. ဒါကျွန်တော်တို့ကန်ဆရာဝန်ကြီးတွေဖြစ်ပါတယ်19ခုရှိပါတယ်ကင်ဆာအမျိုးပေါင်းအများကြီးကိုကုသပေးနေပါတယ် In addition to treating the cancers, we are also very cognizant of the fact that we must be efficient. အဲ့တော့ကန်ဆာကုသတဲ့နေရာမှာဒီလိုဆေးပေးုံနဲ့ကုသတာပဲမဟုတ်ပဲနဲ့ကျန်တဲ့နည်းလမ်းတွေနဲ့လည်းအကောင်းဆုံးဖြစ်အောင်ကုသပေးပါ Our objective is to achieve a favorable outcome. Favorable outcome means for the cancers that can be cured, we want to maximize the chances of cure. အဲ့တော့ favorable outcome ရဖို့အတွက်မျှော်လင့်ပါတော့အကောင်းဆုံးရလဒ်ဆိုတာဒီ cancer ကိုအရှင်းပြအောင်ကုသနိုင်တဲ့ chance ဖြစ်ပါတယ် Some cancers cannot be cured and our focus will be on how do you control the disease,
preserve the quality of life and extend the lives of patients. အချို့ cancer အမျိုးအစားတွေကတော့အရင်ပြအောင်မကုနိုင်ဘူးပေါ့အဲ့လိုအခြေအနေမျိုးမှာလည်းဒီ cancer ကိုဘယ်လို control လုပ်လို့ရအောင်လုပ်မလဲဆိုတာကို Because many patients come from overseas, speed is very important because every extra day spent in Singapore is extra cost. အဲ့တော့အခြားနေရာကနေပြီးစင်ကာပူထိလာကုတ်တယ်ဆိုရင်ပတ်စံအများကြီးကုန်တယ်ပေါ့နော် We are very proud to say that for 90% of our patients, we can reach a diagnosis and come up with a treatment plan within 48 hours of arrival to Singapore. ကျွန်တော်တို့ဘာကိုပြောနိုင်လဲဆိုတော့လာကုတဲ့သူတွေမှာ 90% 90% လူနာတွေကို48နာရီအတွင်းသူ့အကောင်းဆုံးဒီလိုမျိုးကုသမှုတွေဘာရှိမလဲဆိုတာကိုပြောပြနိုင်ပါပြီ While speed is important, it's also for us to be very accurate so that when we make the diagnosis, we can stand by what we say. မြန်လဲမြန်ရမယ်တိတိကျကျလည်းဖြစ်ရပါမယ် We work together with our surgical colleagues, our radiation colleagues, our radiotherapists, our radiologists, our labs and so on to work together to serve the individual patient. ကျွန်တော်တို့အခြားကျန်တဲ့ဆရာဝန်တွေနဲ့လည်းပေါင်းပြီးတော့ပူးပေါင်းဆောင်ရွက်ပါတယ် We also provide translation services. ဘာသာပြန် service တွေရှိမယ် We try our best to keep costs down, and not only do we treat the cancer, we offer psychosocial support for our cancer patients. အဲ့တော့စိတ်ကူးတာနဲ့မပြီးဘဲနဲ့ဒီလူနာလိုတဲ့ကျန်တဲ့အားပေးမယ်ဒါတွေလည်းကျွန်တော်တို့လုပ်ပါတယ် We have established what we call Can Hope offices, of which there's one here in Yangon, the Can Hope office, where any of you can go and visit. The consultations are free of charge. အဲ့တော့ကျွန်တော်တို့ရန်ကုန်မှာလည်း Can Hope ရှိပါတယ် free consultation ဖြစ်ပါတယ် If you hear of someone who has got cancer, please redirect them to the Can Hope offices and get information on how best to fight the disease. အဲ့တော့ cancer ဖြစ်တဲ့လူတဦးသိတယ်ဆိုရင် Can Hope ကိုညွှန်ကြားပေးပါအဲ့ဒီမှာ free consultation advice ရမှာဖြစ်ပါတယ် We believe it's important not just to treat the cancer, but to look after the patient. အဲ့တော့ဒီကုသတာပဲမဟုတ်ဘဲနဲ့ဒီလူနာကိုလည်းစောင့်ရှောက်ရမယ်တာဝန်ကျွန်တော်တို့မှာရှိတယ် That's why we believe it's important that patients must have hope. It's only with hope that they can have healing. အဲ့တော့ကျွန်တော်တို့ဘာယုံလဲဆိုတော့လူနာမျှော်လင့်ချက်ရောင်ကြီးရှိကိုရှိရမယ် I'm going to end it with one simple story. This was a patient who came to see me. အဲ့တော့ကျွန်တော်ရဲ့နောက်ဆုံးပုံမြင်လေးတစ်ခုပေါ့နော်ဒီအမျိုးသမီးကကျွန်တော်စီရောက် The patient was not looked after by me. The patient had been on treatment for 2 years with surgery, with chemotherapy, with radiation. And when they finally came to see me, she was a very weak lady from Vietnam with a huge tumor, as you can see. အဲ့တော့ဆရာဝန်ကြီးစီရောက်လာတဲ့အချိန်မှာဒီမျိုးသမီးကဒီလိုအခြေအနေဖြစ်နေပြီပေါ့နော်သူကဗီယက်နမ်ကအခြားကုသမှုတွေလည်းခံယူပြီးသား I told her, don't treat, go home. အိမ်ပြန်มาလို့ဆရာကြီးကပြောလိုက်တယ် I said, you have seen every single cancer drug that I can think of, and yet you have continued to get worse and worse. What is the point of treatment? အဲ့တော့ကျွန်တော်စဉ်းစားလို့ရသမျှကုသမှုနီလန်းအားလုံးကအကျိုးမရှိဘူးလို့ကျွန်တော်ယူဆတယ်ဘာလို့ကုနေအောင်မလဲပေါ့ But somehow she insisted. She said, Doctor, why don't you just give me a chance? ဒါပေမဲ့အဲ့လူနာဆွဲမလျှော့ဆရာဘာဖြစ်လို့ကျွန်မကုလို့မရနိုင်ရမှာလဲလို့ပြန်မေးတယ် And I told her, okay, I will try my best. I will look after you for 6 weeks. If in 6 weeks we cannot make a difference, please go home and stop wasting your money. အဲ့တော့ဆရာဝန်ကြီးကပြောလိုက်တယ် okay ဒါဆိုရင်ငါတို့6ပတ်ကြာကုပေးမယ်6ပတ်ကြာမှမပြောင်းလဲဘူးဆိုရင်တော့မင်းအိမ်ပြန်มาလို့ပြောပါတယ် After the first week of treatment, she said, Doctor, I'm getting better. တပတ်ပဲရှိသေးတယ်လူနာပြန်ပြောတယ်ဆရာကျွန်မနေလို့ကောင်းလာပြီပေါ့ I look at her, no difference. ဆရာဝန်ကြီးကကြည့်လိုက်တယ် difference ဘာမှမပြောင်း By the second week, she told me, Doctor, I'm spitting out the tumors. အဲ့တော့ဒုတိယပတ်ရောက်တော့ तू ကဘာပြောလဲဆိုတော့အကျိတ်အသားစားတွေကမှ तू ကထွေးထုတ်လို့ရနေပြီပေါ့ At the end of 6 weeks, this is what she looked like. 6ပတ်ကြာတဲ့အခါမှာဒီပုံဖြစ်သွားတာ She achieved a good response to treatment and she went back home to Vietnam. အဲ့တော့နောက်ဆုံးမှာ तू အိမ်ပြန်သွားနိုင်တယ်ပေါ့ She never came back to see me after that. အဲ့တော့အဲ့ဒီကနေစပြီးတော့ဆရာဝန်ကြီးစီကိုတော့ပြန် I'm not sure what happened to her after that. You are not I'm not sure what happened to her after that. အိမ်ပြန်ပြီးတော့ဘာဖြစ်သွားလဲတော့ဆရာဝန်ကြီးကမသိပါဘူး All I know is that I had no hope for her. ကျွန်တော်သိတာကတော့အစပထမပိုင်းမှာကျွန်တော်အနေနဲ့သူ့အတွက်ကိုမျှော်လင့်ချက်လုံးဝမရှိတာ But she clung on to hope. ဒါပေမဲ့လူနာကိုယ်တိုင်ကသူ့မှာမျှော်လင့်ချက်အသက်ရှင်ခြင်းစိတ်ရှိ At her insistence, I treated her. သူကလူနာအတင်းကုမယ်လို့ပြောတဲ့ကြောင့်ကျွန်တော်ကုပေးတာဖြစ်ပါတယ် So to me, it's very important for all of you to remember, all of us must find the warrior spirit in us when we want to fight cancer.
အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကတော့အားလုံး cancer ကိုတိုက်ခိုက်တော့မယ်ဆိုရင်ကိုယ်တိုင်ကမျှော်လင့်ချက်ရှိရမယ် As this patient of mine did, he tattooed on his body warrior and the date he was diagnosed with cancer. အဲ့တော့ तू ကဒီလူနာတယောက်ဆိုရင်သူ့ရဲ့ကြောင်းမှာ tattoo ကိုထိုးပလိုက်တဲ့ warrior ပေါ့ သူရဲကောင်းပေါ့ And he says that when he finally dies, he'll tattoo the day that he dies. the day that he dies, he'll tattoo the date. အဲ့တော့သူ့ရဲ့ tattoo နောက်မှာ तू က date ပါထည့်လိုက်တယ် तू သေမဲ့နေ့ဆိုတာတခါတည်းထိုးပြီးသားတယ်ထည့်လိုက်တယ် So I told him, you're a stupid idiot because after you die, you tattoo, we're going to bury you, nobody's going to see it. ဆရာကြီးကပြောတယ်မင်းပါတယ်ဘာလို့ tattoo ထိုးနေမှာလဲသေမဲ့ကိစ္စအောင်ပေါ့နော် Okay? Anyway, I just want to tell you, when people come and ask this question, Doctor, I have cancer, can you help me? My answer is, yes, we can. Thank you, ladies and gentlemen. Thank you. Thank you very much Dr. Ann အဲ့တော့ဆရာကြီးနောက်ဆုံးပြောသွားတာကတော့cancer ဖြစ်တယ်ဆရာကြီးကုပေးနိုင်မှာပြောလို့ရှိရင်ကုနိုင်ပါတယ်လို့ပြောသွားပါတယ် Okay Dr. Ann thank you very much for your very intensive and comprehensive program and talk maybe we would like to open the floors for the question and answer Would that be okay Dr. Ann Yes carry on Great Okay tomorrow the question and answer section ဖြစ်ပါတယ်ဆရာကြီးရဲ့ health talk ကလည်းအမြဲတမ်းတကယ်အကျိုးရှိတယ်ပေါ့နော်မေးစရာတွေလည်းအများကြီးရှိတယ်လို့ထင်ပါတယ်အဲ့တော့မိကုန်းလေးမေးမြန်းနိုင်ပါတယ်ကျမတို့အချိန်နဲ့အကန့်အသတ်ရှိပါတယ်နောက်တစ်ခုကကျမတို့မိကုန်းမေးတဲ့သူတွေကိုလက်ဆောင်ပေးရင်ကောင်းပေးမယ် Okay လက်ဆောင်ပေးမှာဖြစ်ပါတယ် Okay ဒါဆိုရင်သူများစပြီးတော့မေးချင်လည်းမသိဘူးရှင်လက်လေးထောင်ပေးပါအန်တီဟုတ်ကဲ့အဲ့ဒီမြန်မာလိုမေးလို့ရပါတယ်ရှင်ကျွန်မကြားရဲက facilitate လုပ်ပေးပါမယ်ဟုတ်ကဲ့ mic နဲ့မေးပြပါရှင်ဆရာကြီးပြောလို့ပေါ့နော်ကျွန်မကင်ဆာဝင်ရရှိတဲ့ဦးပါ10နှစ်ရှိပါပြီအရင်ဆုံးကအတန်ကိုကင်ဆာဖြစ်ပါတယ်သူအဲ့ဒီမှာတော့စပြီးတော့ဖြစ်ခါတာနောက်9နှစ်ရှိတဲ့အချိန်မှာ breast cancer ဖြစ်ပါတယ် breast cancer ဖြစ်တဲ့အချိန်မှာဟီးပြီးတော့ဓာတ်ကြီးနဲ့ဟိုဖြစ်ပါတယ်နောက်ဓာတ်ကြီးပြီးတော့ဆေးသွင်းနေနေတဲ့အခါဆေးသွင်းတာပြီးတဲ့အချိန်မှာ6လလောက်နေတော့ကင်ဆာဆက်ပြန်တက်ပါတယ်အဲ့ဒီအချိန်မှာကင်ဆာဟုတ်ကဲ့အနေဖြင့်ခဏလေးပါရှင်ဓာတ်ကြီးပြီးသွားတဲ့အချိန်မှာဓာတ်ကြီး6လနေပြီးတဲ့အခါဆေးကုသမှုပို့ပြီးတဲ့အခါမှာ6လဆေးစစ်လိုက်တဲ့အချိန်မှာကင်ဆာဆေးကအဆင့်လေးဖြစ်ကိုရောက်တော့အသေးကိုလည်း spot ရှိပါတယ်ပက်စီနဲ့တဲ့အချိန်မှာလေနောက်ဘယ်ဘက်ကိုလည်းပူသွားပါတယ်ဖြစ်တာညာပဲကင်ဆာပါအဲ့အချိန်မှာကျွန်မ hasitin ဆေးကိုသုံးဖက်ချနေ18နှစ်လောက်တွင်းပါတယ်ဒါပေမဲ့ဒီ hasitin ဆေးကဆေးစားနေတဲ့အချိန်မှာပဲစားကောင်းပြီးတော့ဒီကလည်းကျန်းကျန်းမာမာသွားနိုင်တယ်ဒီ18နှစ်လောက်ပြီးတဲ့အချိန်မှာအဆောင်စားနိုင်တော့အဲ့တော့ကျွန်မ19ကိုပါအတွက်ကိုဒီလိုက်ပြီးချင်လို့ပါ hasitin ဆေးတောက်တဲ့အချိန်မှာအစားကောင်းတယ်ဘယ်ဟာဆိုရင်နောက်တစ်ခုကမကြောက်ဘူးဒီ18နှစ်လောက်တွင်းပြီးတဲ့အချိန်မှာသမီးမစားနိုင်ဘူးဟုတ်ကဲ့ Okay Dr. Ann, yep. The question is the patient herself. So she has been suffering the voice box cancer back in 10 years ago. And after 7 years, she found out that she's got the breast cancer and she was taking radiotherapy. After 6 months of radiotherapy, and then she found out that she got a stage 4 cancer and the cancer is already spread to liver. And she was taking hasitin. And after 17 doses of hasitin, she doesn't feel well in terms of the feed system or on diet. What would be your advice for this treatment? Okay. We don't do consultations for individual patients. Okay? I'll start off with that. ကျွန်တော်တို့ဒီပွဲမှာပေါ့နော်ဦးချင်းရဲ့ဘာcase တွေကိုကျွန်တော်တို့ဒီမှာမလုပ်ပါဘူး Because in order to give a specific recommendation for a patient, we need to go through all the steps that we talked about earlier on. ကျွန်တော်ခုနပြောသွားတဲ့အထက်မှာပါတာပေါ့နော်အဲ့လိုမျိုးတကယ်ဒီလူနာတယောက်ကိုအကောင်းဆုံးနီလန်ပေးဖို့ဆိုတာကျွန်တော်ခုနပြောခဲ့တဲ့ stage တွေ step တွေလောက်အောင်မှာဖြစ်ပါတယ် As a general rule, HER2 positive breast cancer, even when it's stage 4, can be treated effectively. အဲ့တော့ generally ဒီလိုမျိုးကိုရေပုံရအားဖြင့်ပြောမယ်ဆိုရင်တော့ဒီလူနာမှာ breast cancer မှာခုနဆရာကြီးပြောရတဲ့ HER2 positive ဖြစ်နေပြီဆိုရင် stage 4 ဖြစ်နေပြီဆိုရင်တော့မှကုသနိုင်ပါတယ် Whenever you treat any patient with stage 4 cancer, it is very, very important for you, number one, to confirm the histopathology that is really HER2.
အဲ့တော့နံပါတ်1အချက်ဘာရေးကြည့်လဲဆိုတော့ဒါ HER2 positive ဖြစ်ပြီဆိုတာကိုသိကိုသိရမယ်နံပါတ်1အချက် Number 2, you must always find out how extensive the disease is. နံပါတ်2အချက်ကတော့ဒီယောဂါဘယ်လောက်ဆိုးနေပြီလဲဆိုတာသိရမယ် Number 3, you must always come up with a treatment plan, and this treatment plan will decide what drugs to use, how much drug to use, and you must only use this for no more than 4 cycles, meaning 12 weeks. တတိယအဆင့်ကတော့တကယ်တင့်တော်တဲ့ treatment ကိုခံယူရမှာဖြစ်ပါတယ်အဲ့ treatment ကဘယ်လောက်ဆေးတွေတောင်းအောင်လဲဘယ်လောက်ကြာတောင်းအောင်လဲဆိုတာကိုသိရမှာဖြစ်ပါတယ်အဲ့ချိန်မှာဘယ်ဆေးမဆို12ပတ်ထပ်ပို့ပြီးတော့တောင်းလို့မရပါဘူး After you've treated for the interval of time, you must rescan again to see whether the treatment is actually working or not working. You never give treatment for 1 year and then check whether your treatment is working. You must check at regular intervals because you need to be sure that the treatment is working before you carry on. ဘယ် treatment ပဲမဆိုဆရာမကြီးနဲ့ပြန်လာပြီးတော့မှသူ့ရဲ့ဘလောက်ကိုကောင်းလာလဲဆိုတာကိုကြည့်ရမှာဖြစ်ပါတယ်ဘယ်လူနာအောင်မှတစ်နှစ်လုံးဒီဆေးတွေတိုက်ထားမယ်ပြီးတော့ခါကျတော့မှပြန်လာပြီးတော့မှစစ်တယ်ဆိုတာမလုပ်ရပါဘူး While we are very confident that the treatment is likely to work, there is no guarantee that it will work. That's why it's important to check yourself whether the treatment is working before you carry on and on and on and on with treatment. ကျွန်တော်တို့ကုသတဲ့နေရာမှာဒီလူနာကိုဒါပျောက်လောက်တယ်ပျောက်ကင်းနိုင်တယ်ဆိုတာမျိုးနဲ့ကုတာဖြစ်ပါတယ်အဲ့ချိန်မှာပြန်စစ်မှာပါစစ်ပြီးတော့မှဗဒါပေါ်မှာအခြေခံပြီးတော့ဆက်လက်ကုသပါမှာဖြစ်ပါတယ် Herceptin was just one example of a targeted or one example of a monoclonal antibody against HER2 breast cancer. ခုနပြောတဲ့ Herceptin ပေါ့နော်ဒါဆိုရင် HER2 positive ကိုကုသတဲ့ဒီ antibody ဆေးတစ်မျိုးဖြစ်တယ်ပေါ့ There are many other antibodies against HER2 breast cancer. အဲ့တော့ HER2 breast cancer ဖြစ်ပြီဆိုရင်တော့မှအခြားဆေးအမျိုးအများကြီးရှိတယ်ပေါ့ There's Perjeta, Perjeta ဆေးရှိမယ် Kadcyla, Lapatinib, and so on and so forth. So there are many agents. So it is important for you to see an oncologist who knows how to assess what treatment to use, how long to use the treatment for, and how to monitor the progress of your treatment. အဲ့တော့ cancer အထူးကုသမားတော်ကြီးနဲ့တွေ့ပါဘယ်လောက်ဆေးတောင်းရမလဲဘယ်ဆေးတောင်းရမလဲဘယ်လောက်တောင်းရမလဲဒီဟာကိုဘယ်လိုမျိုး monitor ဆိုတော့စောင့်ကြည့်မလဲဒါတွေကိုစဉ်းစားမှာဖြစ်ပါတယ် Okay, so I do not want to discuss your specific case, but I give you an overall idea of how we approach HER2 breast cancer stage 4. အဲ့တော့ကျွန်တော်ကတော့တယောက်ချင်းစီရဲ့ case ကိုတော့မပြောတော့ဘူးเนาะဒါပေမဲ့ generally အားလုံးသိရအောင်ဒါဝေငှခြင်းဖြစ်ပါတယ် Okay, next question. Thank you ကျေးဇူးတင်ပါတယ်ဒုတိယမေးခွန်းများရှိပါလားရှင် Don't be shy. Anybody can ask a question. Yes. question နှစ်ခုရှိပါသုံး The ခုရှိပါ lady in front, 4th row. There? So we've got 3 questions. Okay, first, sure. the lady first, and that lady first, and Sure, then sure, no problem. Okay. ကင်ဆာမဖြစ်အောင်ဘယ်လိုကွာကွယ်ရမလဲပေါ့ Preventive. အတိတရားကလေအဆင့်တုံးပေါ့နော်ရင်သားကင်ဆာဖြစ်နေသူက9နှစ်စီတောင်းရင်ကြောက်နေပြောတာအဲ့ဒါဖြစ်နိုင်မလား So 2 questions. The first question is how to prevent cancer, and the second question is one of our friends is having their CA breast, and the treatment suggested to take medicine for 5 years. What's your opinion on that? Okay. The first question first, how do you prevent cancer? ပထမမေးခွန်းကတော့ cancer မဖြစ်အောင်ဘယ်လိုကာကွယ်ကြမလဲပေါ့နော်ဒီအမမေးသွားတာ Some cancers can be prevented, some cancers cannot be prevented. အချို့ cancer တွေကတော့အရင်ကြိုပြီးတော့ကာကွယ်လို့ရတယ်အချို့ cancer တွေကတော့မရပါဘူး Okay, to illustrate the point, for example, if your father had cancer, your mother had cancer, your brothers have cancer, your sister have cancer, and you don't have cancer yet, you ask, what is my chance of getting cancer? I will tell you, your chance of getting cancer is high because you have a very strong family history of cancer. အဲ့တော့ cancer အချို့ cancer မှာဆိုရင်အဖေလည်း cancer အမေလည်း cancer အကိုအမတွေလည်း cancer ဖြစ်ပြီဆိုရင်တကယ်လို့မေးဖို့မေးမယ်ပေါ့ကျွန်တော် cancer ဘယ်လောက်ဖြစ်နိုင်လဲဆိုရင်ဒါအများကြီးဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့မျိုးရိုးရာဇဝင်အရဒါ
cancer ဖြစ်နိုင်ခြေရှိတယ် The reason why I say that is because you probably have your cancer maybe is one of the important reasons why everybody had cancer is because you're genetically predisposed to cancer. အဲ့လိုမျိုးတွေကြတော့သူ့ရဲ့မျိုးရိုးဗီဇမှာက cancer ဖြစ်နိုင်ခြေရှိနေတာပေါ့နော် So even if you were to disown your father, disown your mother, you still cannot change the genes in your body. These are unpreventable factors. ဒါဘယ်လို့မှပြောင်းလဲလို့မရဘူးပေါ့ But there are some factors that we do know that are correctable. ဒါပေမဲ့အချို့ cancer မျိုးစားတွေကတော့ဒါကုသနိုင်တယ်ပေါ့ For example, we do know that cigarette smoking is associated with cancer of the oral cavity, cancer of the esophagus, cancer of the stomach, as well as lung cancer. အဲ့တော့ cancer ကိုကြိုတင်ကာကွယ်နိုင်တဲ့အနေနဲ့ဆိုမှဆိုဆေးလေးတောက်တယ်ပေါ့ဆေးလေးတောက်တယ်ဆိုတာ cancer အများကြီးဖြစ်သွားနိုင်တယ်ပေါ့နော် So if you want to prevent cancer, you must number one, don't take up smoking, or if you're a smoker, stop smoking. အဲ့လိုနည်းလမ်းမှာကျွန်တော်ပေးချင်တာကတော့ဆေးလေးမတောက်ကြပါနဲ့ Number two, we know that some cancers have a viral etiology, meaning that a virus in the body causes you to get this cancer. အချို့ cancer အမျိုးအစားကတော့ခန္ဓာကိုယ်ထဲမှာ virus ကနေပြီးတော့မှပြန့်သွားနိုင်တယ် Example, hepatitis B and liver cancer. If you've got hepatitis B, your risk of getting liver cancer increases. But we do know that you can prevent hepatitis B by vaccinating newborns against the hepatitis B virus. ဥပမာဆိုရင်အသေးရောင်အတော်မှာ B ဘိုးကနေပြီးတော့မှနောက်ဆုံးအသေး cancer ဖြစ်သွားနိုင်တယ်အဲ့အတွက်ကြောင့်အသေးရောင်အတော်မှာ B ကာကွယ်ဆေးထိုးထားတယ် We know that the cancer of the cervix is associated with the human papilloma virus. We know that you can actually go and do vaccinations against the HPV and reduce your chances of cervical cancer. အဲ့တော့တအိမ်ကောင်း cancer ပေါ့နော်တအိမ်ကောင်း cancer လည်းဒါပိုးကနေပြီးတော့မှဖြစ်သွားနိုင်တာပေါ့နော် There are many other theoretical things, like for example, they say that if you're obese, increased risk of cancer. You eat a lot of fatty food, increased risk of cancer. You don't exercise enough, increased risk of cancer. So these are not so clear-cut, but indeed, if you keep yourself healthy, exercise regularly, don't overeat, maintain a good weight, your chances of cancer will go down. အဲ့တော့အချို့မှာဆိုရင်အဝလုံးနဲ့နောက်တစ်ခုကကြတော့မကောင်းတဲ့အဆီတွေများစားမယ်ဒါမျိုးတွေဆိုရင် cancer ဖြစ်သွားနိုင်ဖြစ်လာနိုင်တယ်ပေါ့နော်ရှင်းရှင်းလင်းလင်းတော့ဒါလုပ်ရင်ဒါဖြစ်မယ်လို့တော့အဲ့လိုတော့မရှိဘူးဒါပေမဲ့ကျန်းမာအောင်နေပါလို့ပြောချင်ပါတယ် Cancer screening also plays a very important role. အဲ့တော့ cancer ကိုစောစောစီးသိဖို့ screening ကလည်းလုပ်တယ်လား Going for mammogram, လုပ်တယ်လေရင်သား going for pap smear, pap smear လုပ်တယ်လေ going for colonoscopy. colonoscopy colonitis All these will help us to detect cancer early and optimize your chances of cure. အဲ့တော့ဒါတွေလုပ်ချင်အပြင်စောစောစီးသိပြီးတော့မှ cancer ကိုကမကုသနိုင်မှာဖြစ်ပါတယ် Okay? Okay. What was the second question? Oh, the friend. Second question is one of her friends having breast cancer and what's the treatment? We can't answer that question. Again, it's a very specific question. All right? I don't know this friend. I don't know how bad is the cancer. I don't know what is the stage. I don't know what's the hormonal status. So to answer, yes, take 5 years of medicine, 10 years of medicine, or don't take medicine at all, I cannot answer it. Thank you. ဆရာကြီးအထည်အချင်းချုပ်ကတော့ဒါတယောက်ချင်းစီအသေးစိတ်လိုတဲ့အတွက်ကြောင့်ဒီနေရာမှာဖြေကြားလို့မရနိုင်ဘူးပေါ့နော်။ Okay ကျမတို့ကမေဘုံကဒီအန်တီအရင်ပေးလိုက်မယ်ပြီးတော့မှဒီကဒီဘရိုကဟုတ်ကဲ့ခဏလေးပါနော်အခုပေးလိုက်ပါမယ်။ဟုတ်ကဲ့မေးလို့ရပါပြီရှင်။ ကျောက်ကကင်ဆာအကြောင်းကျောက်ကနဲ့ကျောက်ကမှာဖြစ်တဲ့ကင်ဆာကုလို့ရတာဆို Could you please explain about the kidney CA kidney Okay? Kidney cancer can sometimes be diagnosed early, can be diagnosed late. အဲ့တော့ကျောက်ကကင်ဆာဖြစ်ပြီဆိုရင်ဒါစောစောစီးလေးသိနိုင်တယ်တစ်ခါလေကျတော့လည်းအရင်နောက်ကျမှသိနိုင်တယ် When cancer of the kidney is diagnosed early, the best treatment is to remove the kidney. In some cases, we can remove part of the kidney. In some cases, we have to remove the whole kidney. အဲ့တော့စောစောစီးသိပြီဆိုရင် kidney တစ်ခုလုံးတောင်မှ kidney ရဲ့အစိတ်ပိုင်းကိုချို့ဖယ်လိုက်တာမျိုးလုပ်လို့ရတယ် You're blocking her. They want to see me, and you're blocking me. So I'll be with you. I'll be joining you. Okay? As I said, if the cancer is localized, surgery is an important cornerstone in the success of treatment. ဆရာကြီးပထမ
presentation မှာပါသွားတယ်ပေါ့နော်အဲ့တော့ cancer ကမပြန့်သေးဘူးဒီနေရာမှာပဲရှိတယ်လို့ဆိုရင်ဒါ surgery နည်းသုံးသင့်တယ်ပေါ့ But when kidney cancer has spread, then the role of surgery becomes plus minus. အဲ့တော့ cancer ဒီခုနကတော့အခြားနေရာတွေပြန့်နေပြီဆိုရင်တော့ surgery တစ်ခုလည်းမရအောင်ပေါ့ The good news about kidney cancer is that there have been many advances in the treatment of metastatic kidney cancer. အဲ့တော့ဒီ kidney cancer ဖြစ်ပြီဆိုရင်အခြားစိတ်ပညာအရင်အောင်မြင်နေတဲ့စိတ်ပညာတွေလည်းရှိနေပြီပေါ့ There are many oral tablets, targeted agents that can be used in treating kidney cancer. အဲ့တော့ပါးစပ်ကနေပြီးတော့မှတောက်လို့ရတဲ့ဆေးတွေလည်းရှိတယ်ပေါ့ They've got drugs like sunitinib or called Sutin, pazopanib or called the Voltaren, and so on and so forth. And on top of that, there's now also immunotherapy that can be used in treating kidney cancer. အဲ့တော့ဒီတောက်ဆေးတွေကတော့အများကြီးရှိတယ်ဒီနာမည်လေးရှိတယ်ပေါ့နောက်တစ်ခုကတော့ immunotherapy လို့ခေါ်တဲ့ကိုယ့်ရဲ့ကိုယ်ခံအားစနစ်ကိုသုံးပြီးတော့ cancer ကိုပြန်တိုက်တဲ့ဒီနည်းလမ်းတွေလည်းရှိပြီပေါ့ If you need to find out more information, you call the number behind. အဲ့တော့တကယ်လို့အသေးစိတ်ကိုသိချင်တယ်ဆိုရင်အနောက်ကကျမတို့ဒီဖုန်းနဲ့ဆက်လို့ရတယ် Can Hope ရှိတဲ့ Parkway Hospital. Every one of you should keep this number. အားလုံးဒီနံပါတ်တွေကိုစိတ်ထားပါတဲ့ Cancer is very common. Cancer ကအရင်ဖြစ်နိုင်တယ် 1 in 4 individuals will get cancer sometime in his 1 in 4 individuals will get cancer in their lifetime. ၄ယောက်မှာတစ်ယောက် cancer ဖြစ်နိုင်တယ် This number will save your life. ဒီနံပါတ်တွေကသင်တို့ရဲ့အသက်ကိုကယ်နိုင်ပါတယ် If anyone you hear of has cancer, call this number. ကိုယ့်အသိတွေကတစ်ယောက် cancer ဖြစ်ပြီဆိုရင် This is office is here in Yangon. ဒါရန်ကုန်မှာရှိတာဖြစ်ပါတယ် The consultation is free, right? It's free of charge. Okay ကျမတို့ဒါအလကားပါအခမဲ့ဒါဆွေးနွေးပေးမှာပါ They'll give you information as to how to approach the problem. သတင်းချက်လက်တွေလည်းပေးသွားမှာပါ You can use the information. If you want, you can come and see me. You don't want, you can see your local doctors. But at least you have an understanding of your cancer. အဲ့တော့ပို့ပြီးတော့နားလဲလာနိုင်ပါတော့ဆရာဝန်ကြီးနဲ့တွေ့ချင်တယ်ဆိုလည်းတွေ့လို့ရတယ်မတွေ့ချင်ဘူးကိုယ့်ဒီမှာပဲတွေ့ချင်တယ်ဆိုလည်းရမှာဖြစ်ပါတယ် Okay. Next question. So maybe we give the okay တတိယရောကအမှဖြစ်ပါတယ် Okay ကျွန်မသိချင်တာလေဒီပေါ့ရင်သားကင်ဆာအဆင့်နှစ်ကိုကုသထားပြီးတော့တမောက်စီပင်စိတ်9နှစ်တောက်ပြီးသွားလို့ရှိရင်ကိုဝင်ဆောင်လို့ရတာပေါ့နော်ကလေးတွေရောဘယ်လိုမျိုးစူးကြိုးဖြစ်နိုင်မလဲဆိုတော့သိချင်ပါတယ်ရှင်စေးတောက်တာပါ တမောက်စီပင် Okay, okay. So she has breast stage 2 and she take the pills. And can she be pregnant? Okay. The issue of pregnancy in patients who have had breast cancer is a complicated one. အဲ့တော့ဒီရင်သားကင်ဆာဖြစ်ပြီးတော့ကိုယ်ဝန်ဆောင်ခြင်းတဲ့အမျိုးသမီးတွေဒီလို case မျိုးကတော့ဒါရန်မရိုးရှင်းပါဘူး The first thing is obviously to know what is the risk of the cancer coming back. အဲ့တော့နောက်ပထမတစ်ခုစဉ်းစားမှာဒီ cancer ပြန်ဖြစ်ရင်ဘယ်လိုလုပ်လဲဘာတွေဖြစ်လာနိုင်လဲဆိုတာစဉ်းစားအောင် Of course, if the risk of cancer coming back is low, then we would encourage you to have babies. အဲ့တော့ cancer ပြန်ဖြစ်လာနိုင်တော့နည်းတယ်ဆိုရင်တော့ဒါကလေးယူလို့ရတာပေါ့ If the risk of cancer coming back is high, we advise people not to get pregnant. အဲ့တော့ပြန် cancer ပြန်ဖြစ်လာနိုင်တော့မြင့်နေတဲ့လူနာမျိုးဆိုရင်တော့ကလေးယူဖို့အားမပေးပါဘူးတဲ့ But whether or not to get pregnant, whether or not to have children, when one has already got breast cancer, is something that's a very personal decision that only the husband and wife can make. အဲ့တော့အဲ့လိုမျိုး cancer ဖြစ်လို့ကလေးယူမယ်မယူဘူးဆိုတာဒါ very ဘယ်လိုပြောမလဲဟိုတူးချင်းစီဆုံးဖြတ်ရမှာပေါ့နော်ဒီအမျိုးသားနဲ့ဒီအမျိုးသမီးနှစ်ယောက်တူတူဆုံးဖြတ်ရမယ် It is for the couple to discuss. What if my cancer comes back? Will this child be a burden to you, or will this child be a valuable memory of what we have created together in our lives? အဲ့တော့နှစ်ယောက်စဉ်းစားဆွေးနွေးရမှာကျတော့တကယ်လို့ cancer ပြန်ဖြစ်လို့ရှိရင်ဒီကလေးကကိုယ့်အတွက်ကိုအနှောက်အယှက်ဖြစ်စေမလားသူ့ကိုဘယ်လိုပြုစုပြောထားမလဲဆိုတာတွေးတတ်ပါတယ် The fact that a woman is on tamoxifen after the treatment of breast cancer means that her cancer was a hormone receptor positive breast cancer. အဲ့တော့ဒီစေးတောက်နေပြီဆိုရင်ဒါကဒီမျိုးသမီးက hormone receptor cancer မျိုးဖြစ်နေတာပေါ့ And we know that when you're pregnant, your hormones will be surging,
And these hormones will be able to stimulate any cancer cells that may still be in your body and therefore result in a cancer recurrence. အဲ့တော့ဘာဖြစ်လာနိုင်လဲဆိုတော့ तू ကဒီကိုဝင်ဆောင်တဲ့အချိန်မှာဟော်မုန်းတွေကနေပြီးတော့မှခန္ဓာကိုယ်ထဲမှာ cancer cell တွေရှိတယ်ဆိုရင်အဲ့ဒီ cancer cell တွေကိုကြီးထွားအောင်လို့တွားပြီးတော့လုပ်နိုင်တဲ့အခြေအနေဖြစ်နိုင်တယ် But of course, if there are no cancer cells in the body, then actually you're completely clear, the pregnancy will not affect you in any way. အဲ့တော့တကယ်လို့များခန္ဓာကိုယ်ထဲမှာ cancer cell လုံးဝမရှိတော့ဘူးဆိုရင်တော့ဒါကဒီမျိုးပေါ့ So that's why the pregnancy does not cause cancer recurrence. Pregnancy brings earlier the cancer recurrence. အဲ့တော့ pregnancy ဒီကိုဝင်ဆောင်တဲ့ကြောင့် cancer ဖြစ်သွားတာတော့မဟုတ်ဘူးဒါပေမဲ့ ကိုဝင်ဆောင်တဲ့အချိန်မှာခုနကဖြစ်လာနိုင်တဲ့အကျိုးဆက်တွေဒါစဉ်းစားရမှာပေါ့ Okay, I hope I've answered your question. Okay, thank you very much. ကျွန်တော်မေးခွန်းမြင်ချင်တာများရှိပါလားရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကျွန်မကတော့ဒီ CA service ကိုကုထားတာပေါ့နော်ဟိုသမီးလေးလည်းတယောက်ရှိတယ်ပေါ့နော်အဲ့တော့သမီးလေးကိုဒီကာဝယ်ဆေးထိုးလို့ရှိရင်ပေါ့နော်ဒီမေအေကနေသမီးလေးကိုကုနိုင်မယ်နော်ဒီ CA service ပိန်ကောင်းကင်ဆာတော့ကိုကာဝယ်ဆေးထိုးလို့ရှိရင်ဘယ်နှရာခိုင်နှုန်းလောက်ကာဝယ်နိုင်မလဲဆိုတာလေးကိုလည်းသိချင်ပါတယ်ရှင်သမီးလေးတော့ပါရှင် Thank you. The patients have our CA service and she has 2 daughters and she wants to take the prevention courses for her daughter. What if the vaccines are for that? What would be the chances? Excuse me, I have only one daughter. One, yeah. No, 13 years one time. So for this question is for her daughter. Okay. Yes, it's very important. Before the girl becomes sexually active, she must go for vaccination. အဲ့တော့ကျမတို့ဒါဘယ်လိုခေါ်မလဲဒီလိုမျိုး We အရွယ်မရောက်ခင်နေရတာကျမတို့ဒါကာကွယ်ဆေးထိုးတတ်တယ် We know that the human papilloma virus is contracted during sexual intercourse. ကျမတို့ဒီ human papilloma virus က sexual contact ဖြစ်မှကူးနိုင်တယ်ပေါ့နော် The human papilloma virus, there are many subtypes. အဲ့တော့ human papilloma virus မှာလည်းအများကြီးမျိုးစားကွဲတွေအများကြီးရှိတယ်ပေါ့ Some of them have not been shown to cause cervix cancer. Some of them have been shown to cause cervix cancer. အဲ့တော့အချို့တွေကတော့ cervix cancer ဖြစ်သွားနိုင်တယ်အချို့ကျတော့မဖြစ်နိုင်ဘူးပေါ့ When you vaccinate against the human papilloma virus, you are protected against more than 80% of those that cause cervix cancer. အဲ့တော့ cervix cancer ဖြစ်နိုင်တဲ့ဒီ virus ကိုကျမတို့ဒါ80%လောက်ကာကွယ်ဆေးထိုးလို့ရှိရင်ကာကွယ်ပြီးသားဖြစ်တယ် So we do know that by doing the vaccination, we should be able to bring down the likelihood of patients getting cervical cancer. အဲ့တော့ဒီကာကွယ်ဆေးထိုးမယ်ဆိုရင်တော့ cancer ဖြစ်နှုန်းကိုလျော့နိုင်တယ်လို့တော့ကျွန်တော်တို့ယုံကြည်တယ် But unfortunately, I can't tell you exactly how many percent. အဲ့တော့ဘယ်လောက် percentage cancer လုံးဝမဖြစ်တော့ဘူးဆိုတော့ဒါပြောလို့မရဘူးပေါ့နော် Okay, thank you. Thank you. And I've got this gentleman in the second row. ဆရာကြီးကမေးလို့မလို့ပြောတာချင်းကျွန်တော်အရင်တက်3နှစ်နဲ့ပေါ့သူကတော့50နှစ်ရှိ3နှစ်ကကျွန်တော်နှာခေါင်းကပြီးကြတယ်ဓာတ်လက်ပြင်စီးလက်ပြင်နှစ်20လောက်ရှိခုကျွန်တော်ကလည်းနည်းနည်းကြိုက်ခဲတာတော့ပြန်ကြတော့စီးတွင်းရလို့ဖြစ်တယ်နောက်ခုနကကျွန်တော်ကြည့်သွားတယ်နောက်မှကျွန်တော်က20ကစီးခွင့်ပဲကြောက်တာဘူးပတ်စီးခွင့်ကကျွန်တော်ဓာတ်ရည်နည်းနည်းရိုက်ချင်တော့လက်ကြီးရမ်းမှရိုက်ကြရတာပေါ့ကျွန်တော်အဲ့ဒါလေးကြည့်တယ်နောက်တော့ကျွန်တော်ဒီစီးတင်းတဲ့ရက်တင်တယ်မှာဆိုကျွန်တော်ဒီမှာသပင်အကုန်လုံးတက်သွားတယ်နှက်ခမ်းမွေးရတယ်မပေါ့တော်တော်လမ်းကိုရှောက်နေတယ်တကယ်လို့မှကျွန်တော်စီးတက်ပြီးဒါပြန်လို့ကျဲမယ်ဆိုရင်ကျွန်တော်ဒီလိုအရင်လိုဖြစ်သွားမှကျွန်တော်ဆေးကိုဆရာဝန်နဲ့ဆောက်ပြမှာပြောကြောက်နေတော့ကျွန်တော်ကောင်းမတားကောင်းပြောတော့ကျွန်တော်စာပြီးပဲငြိမ်နေတာပေါ့ဆိုတာအဲ့တော့ဒီလမ်းမှာဒီလိုပဲဒီလိုပတ်ဒီခွင်ရိုက်ချင်တယ်ဒီလိုရန်ကုန်မှာဒီလိုရှင်းနေနေပြလို့ရတယ်ပြန်ပြီးတော့ဒါကိုပြန်ပြီးတော့ချက်ချင်းလုပ်ချင်တယ်ပေါ့ဆိုတာကအရင်လိုလမ်းတိတ်လျှောက်လို့မရတော့တော်တော်ဖိုက်ကြသွားတဲ့ပုံစံမျိုးလေးဖြစ်မှာဆိုရင်ကျွန်တော်ဒါမှခုနအဒီမှာလုပ်ကြတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ So the patient is now 52 years old, and when he was 32 years old, he diagnosed nose cancer with bleeding from nose, and he was taking chemotherapy and radiotherapy.
And you mentioned in your presentations about PET scan. One question is that available PET scan facilities here in Myanmar? And the second question, while he was taking the chemo and radiotherapy before, hair loss and other side effects, like he even cannot walk. So he was like quite afraid of taking these treatment and the side effects. What would be your advice on that? Okay, again, I don't deal with any specific inquiry. It's not safe because I don't know enough about the condition for me to comment. ခုနကကျွန်တော်အရှိမပြောသွားတယ်လို့ပဲပေါ့နော်လူတဦးချင်းစီရဲ့ case တွေကိုဒီနေရာမှာဒီ information လေးရပြီးတော့ပဲကျွန်တော်ပြောလို့မရဘူးဘာလို့လဲဆိုတော့ဒါ safe side မဖြစ်ဘူးပေါ့လေ Okay, so the question of whether there's a PET scan in Myanmar, the answer is yes, there's a PET scan in Myanmar. ရန်ကုန်မြန်မာမှာရပါပြီ PET scan ရှိပါတယ် Okay, I think if you have a specific question, perhaps you should approach, our Yangon office, and we will try to give you as much information as possible. အဲ့တော့ information ဒီအချက်လက်အသေးစိတ်ကိုတော့ရန်ကုန်ရုံးနေမှာလာပြီးတော့မေးပါလို့ပြောပါတယ် All right. Okay, Dr. An, thank you very much. Any more questions? By due to time limitations, we will consider and we will proceed for the Thank you, everyone. Thank you for attending. Thank you very much once again. အခုလိုမျိုးပြောပြပေးသွားတဲ့ဆရာကြီး Dr. An ကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်။မိကုံမိသွားပြီးတဲ့အားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်တို့အားလုံးအများကြီးဘုဟုတုတ္တရအများကြီးရတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့နောက်အစီအစဉ်လေးခုနည်းနည်းလေးဘယ်လိုပြောမလဲနောက်ထောင်ရကြတော့ကျွန်တော်တို့ဒါနောက်ထပ်အစီအစဉ်တွေကိုဆက်သွားမှာဖြစ်ပါတယ်။ကဲနောက်ထပ်အစီအစဉ်ကတော့ခုနကကိုကောင်းကြီးကပြောထားတယ်။ဒါသူပြန်လာမယ်ပေါ့။ကိုကောင်းကြီး are you ready? Ready? Yes. So I will hand over to you. ကိုကောင်းကြီးကိုကျွန်မထပ်ပြီးတော့ပြန်ဖယ်ပေးပါမယ်။ ဦးညီမလေးခဏနာပြပါ Okay, thank you. သူတော်လည်းလက်ခုပ်တန်းကိုပြီးပြီရောအမတရားလက်ဆောင်လေးပေးမယ်ခင်ဗျအခုပြောစရာကောင်းတဲ့အစီအစဉ်တွေအခုတော့ digital game လေးတစ်ခုစီစဉ်ထားပါတယ်ခင်ဗျလူချင်းများမိမိရဲ့ဖုန်းလေးတွေထုတ်ပေးပါလားလူထဲမှာဖုန်းလေးပါပါပါနော်ဖုန်းထဲမှာ stopwatch လေးရှိပါတယ် stopwatch လေးရှိပါတယ် stopwatch လေးပါ stopwatch လေးရှိပါတယ် stopwatch ရောက်ပြီးဒီလို3ည6လုံးပါတဲ့ဖုန်းလေးစုပ်လိုက်ရပါတယ်ပါပါလားခင်ဗျာ3ည6လုံးပါပါလားခင်ဗျာ stopwatch ရဲ့ထဲမှာ3ည6လုံးပါပါလား3ည6လုံးပါပါလားဟုတ်3ည6လုံးပါတဲ့ဖုန်းလေး ready ပဲနော်ကျွန်တော်ဒီမှာ start ဆိုတဲ့ဟာရဲ့ stop ဆိုတဲ့ဟာလေးဒါလေးကိုကျွန်တော်နှိပ်ရမှာဖြစ်ပါတယ်။ဘာလဲဆိုတော့001000 10 second ကွက်တီနှိပ်နိုင်တဲ့သူများအထူးစုပေးပါမယ်ခင်ဗျာ။စပါပြီ ready 1 2 3 go 10 second ကွက်တီနှိပ်ကြည့်အောင်လားဒီမှာနှိပ်လိုက်ပြီ3 4 5 6 7 stop ကိုနှိပ်ရမှာ8 9 10 9183 move 1000 10 second ကွက်တီနှုတ်ပါဦး try ကြည့်ပါဦးဘာလဲတရားနေကြည့်ဟုတ်တယောက်ရောက်ပြီ symbolic ကြောက်ပေးပါဦး symbolic ကြောက်ရအောင် congratulations တယောက်ရောက်ပြီပြည့်ကြော်လားကျွန်တော်ဖုန်းနဲ့နှိပ်လိုက်ရကျွန်တော်ဖုန်းနဲ့နှိပ်လိုက်ရနှိပ်ကြည့် stop ပြီးတော့ stop နေရမယ်ဟုတ်ပြီနော်ဟုတ်နှိပ်ကြည့်ပါဟုတ်1 2 3 1000 တော့ကွက်တီနှိပ်နိုင်တဲ့သူရှိလားနောက်ထပ်တယောက်ရောက်ပြီ congratulations symbolic ကြောက်ပေးပါ10.31 ကျော်တော့ခင်ဗျာနှစ်ယောက်ရောက်ပြီစင်ဝင်လေးတော့နောက်တစ်ယောက်0 6လုံးဖြစ်နေတယ်1000 10 second ကွက်တင်နေနိုင်တယ်လို့ဟုတ်ဘယ်သူရှိသေးလဲဗျ0 စိတ်ကိုနေထားစိတ်လို့နေထားရောက်လာမရသေးလားရောက်ပြီလား10 second ကွက်တင် okay နောက်တစ်ယောက်ရောက်ပြီလား3ယောက်ရပြီဆိုရင်စည်ရင်ပေးလိုက်ပါပြီရပါပြီဗျာโอเคခုညီမလေးခုလာစင်မလေးကြောက်ပြပါဟိုဘက်လေးလှည့်နေလိုက်ဟိုဘက်လေး LED လေးကြည့်ပြီးတော့ Okay. LED လေးကြည့်ပြီးတော့ဟုတ်ပြီ Okay, you need to give me instructions, no? Yeah. Okay. ဟိုဘက်လေးကြည့်နေလောကမကြည့်နေတော့ Okay. အခုကျဲစားပြီဒီနားလေးမှာနေပြီပါတရားအခု3ယောက်ဟုတ်ပြီလားခုလောကလည်းမကြည့်နဲ့နောက်ကလူတွေအရန်ခန့်များလို့လောကမကြည့်ဒါပေမဲ့အရန်ကကြည့်နေတယ်မကြည့်လို့မရနောက်ဆုံးပြီးမှကြည့်ရမှာနော် Okay game second okay ရပြီ10 second ကွက်တီနေ3ယောက်ထဲမှာနောက်ထပ် champion တယောက်ကိုရွေးချယ်မှာဖြစ်ပါတယ်ဟုတ်
ကျွန်တော်ကနေလောလောလေးပါပဲအခုလောလောဆယ်ဒီထဲမှာမင်းသမီးတယောက်ရောက်နေဖြစ်တဲ့သူ့ကိုကျွန်တော်ပွဲထုတ်ချင်တယ်ဟုတ်တယ်နော်အဲ့တော့နောက်က3ယောက်ကဘယ်သူမှလည်းသူမသိဘူးလှည့်မကြည့်ဘူးမကြည့်ဘူးဒါပေမဲ့ဒီညီမလေးရဲ့သူ့ရဲ့ lifestyle ကိုခံမှန်းပြီးပြောရမယ်ဟုတ်ပြီနော်လောလောလေးခံမှန်းတာတကယ်လို့သူသဘောကျတဲ့ဟာအဖြေတစ်ခုကိုဖြေတယ်ဆိုရင်ရတယ်လောလောလေးနော် maybe ဖူဖူခဏလေးတော့ဥပမာလေးပြောမယ်နော်ဖူဖူဘယ်ချိန်အဲ့ရထားအမြန်ဖြေအဲ့ကော8နာရီဟာ9နာရီတယောက်နဲ့တယောက်မတူပါဘူးအမြန်ဖြေရမယ်နော်9နာရီ8နာရီ9နာရီဖူဖူဟုတ်သည်ဖြစ်တယ်မဟုတ်သည်ဖြစ်တယ်ရင်ဘက်ကိုထိတဲ့အဖြစ်ထုတ်ပြန်ဖြေ6နာရီမဟုတ်ဘူးသူတို့3ယောက်ထဲပဲမကြည့်နိုင်ဘူးသူတို့3ယောက်ထဲကဖြေတဲ့ဟာကိုပဲရွေးရမယ်နည်းနည်းနီးစက်တာဒါပေမဲ့ဖြေရနှစ်ခုပဲပြီးသွားတာလေ9နာရီ8နာရီခေါ်ရှင်းကိုရှင်းကို9နာရီရှင်းတယ်လားတော့ရှင်းတယ်တော့တက်လိုက်ပါနောက်တော့လည်းကိုပြီးပါဦးကโอเคအဲ့ဒါပဲနော်သဘောပေါက်ပြီနော်ဟုတ်ပြီအမြန်ပေးပါနော်လက်မကြည့်နဲ့နောက်ကโอเคဘူးတို့ဘလုံးမှာဆွဲဆောင်မှုရှိလုံးနေရဟိုးလက်တော့အများကြီးပဲတခုညလုံးနှာခေါင်းသွားအမတော့တိတ်ကုန်မရလားလက်တခုညလုံးတဘိုးရောဒီမှာလက်မတနဲ့ဘူးမနစာဆိုင်ပါသားလေခမင်းရောကိုပီနဲ့ကိန်းနဲ့ခမင်းကြော်နဲ့ရက်ထိုးနဲ့အခုရပါနည်းနည်းခမင်းကြော်ဒီနေကဲနောက်ဆုံးတော့ဘိုးသားဆိုရင်သူချန်ပီယံရောက်ရတယ်ပြလားโอเคโอเคဒါဆိုရင်ဖူဖူကအခုParkway ဒီလိုကန်ဆာတော့စင်တာကိုပေါ်မယ်ဆိုရင်သူ Parkway ကန်ဆာစံလို့ပြောတဲ့နဲ့ဘာကိုပြင်းနေလဲဖူဖူကဟုတ်ပြီโอเคခုနကဆရာကြီးပြောတော့တဲ့မှာဘာတစ်လုံးသိတယ်ကင်ဆာမေကိုပြောနေမေကိုโอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီနေ့ပွဲလာဖို့အတွက်ဖူးဖူးပဲရေချိုးခဲ့တယ်6နာရီ9နာရီတခုပြေတော့6နာရီချန်ပီယံဖြစ်တော့ရဖူးဖူးလိုက်တဲ့ကလက်စွပ်လေးလုပ်တဲ့ကဘာလို့ကျွန်တော်လည်းနှုတ်ဆက်လိုက်တော့အကောင်းကြီးမှလည်းအချိန်မမြင်ဘူးနော်ညနေတော့မဟုတ်โอเคဒီကိုနေရာကိုလည်းအမတ်တရလက်ဆောင်လေးပေးပြီးပါခင်ဗျာဒီစင်ပေါ်မှာတော့ဒီက brother အထူးထူးရအောင်နော်ဟုတ်โอเคကျေးဇူးတင်ပါတယ်ဗျာလာပြီဟုတ်ကဲတော့ဓာတ်ပုံလေးရအောင်ကျွန်တော်တော့ရအောင်ဟောချန်ပီယံဆိုတော့ဟုတ်ပြီကဲဘာပြောလူချင်းတွေကြည့်ပြီးတော့စိတ်ကန်းနဲ့အတန်းပြီးတော့ဟာနော်ဒါလည်းကျွန်တော်တို့ရဲ့ Parkway ကစားတဲ့မှာဆိုရင်ဒါ customer service မှာတကယ်အားလုံးနဲ့ပြေတော့လုပ်ပေးရမှာဆိုတော့နော်ဒါဒီကလူကြီးတွေနမူနာယူရမှာနော် congratulations ပါဟုတ်ငါတည်းဆိုတော့ဖူဖူပဲချင်းနေပြီပါနော်ဟုတ်ပြီဖူဖူပါမငြင်းအောင်လုပ်ပေးတယ်โอเคအခုထပ်ပြီးတော့ကျွန်တော်အချိန်ကအရန်ကျွန်တော်တို့အရန်ကျင်းသွားပြီကျွန်တော်နိုင်ဘက်တောင်းလာတာပါအခုအချိန်လည်းမရဖြစ်တော့ကျွန်တော်အရန်စော့တာပါနော်နောက်တစ်ခုကဘာလဲဆိုတော့လူချင်းတွေကကိုထိုင်နဲ့ထိုင်ပွဲနောက်ကျောမှာကျွန်တော်စာရွက်တွေချောက်ကတ်ထားတယ်အဲ့ဒါလေးကြည့်ပေးပါကျေးဇူးပြုရေးကျွန်တော်ဘာရေးပြောလဲဆိုတော့ Parkway Cancer Center ပါတယ် Parkway တလုံး Cancer တလုံး Center တလုံးပြီးသွားပြီဆိုရင် Parkway Hospital ဆိုတာရှိတယ် Parkway တစ်ခု Hospital တစ်ခုပြီးရင်7 day TV ဆိုတာရှိတယ်အဲ့တော့သူနဲ့အစင်းလိုက်လေး puzzle လေးဆက်မှာဖြစ်ပါတယ်အဲ့တော့ဒီမှာ7 day ရတဲ့သူက TV နဲ့တွဲရမယ် Parkway ရတဲ့သူက Hospital နဲ့တွဲမှာ Cancer Center နဲ့တွဲမလားကြိုက်လို့တွဲပါတကယ်လို့တွဲနိုင်တဲ့သူကစက်ဖီရိုက်ပြီးတော့ကျွန်တော်ကိုအဲ့အတွဲလိုက်ပြီးဓာတ်ပုံရိုက်ထားတဲ့ဟာတွေလာပြပါဟုတ်ပြီနော်စာရွက်တွေလာပြမဟုတ်ဘူးနော်လူတဲ့နော် TV သမားဘယ်သူနဲ့တွဲမှမသိလို့လေလောက်အောင်7 day ကိုလိုက်ရှာ Parkway ရဲ့ဒီမှာစက်ဖီရိုက်ပြီးဓာတ်ပုံလာပြပါဟုတ်ပြီလား Question please
Parkway Cancer Center. Communication game. Santa la cái này. Tiểu thế là cho nó mèo phóng là mèo mà, phóng mèo mà. Aku tiểu thế mèo, phóng mèo mà, thế nào phóng mèo mà, đâu. Thế mà đây đi xem một đó Parkway Hospital, Obi. Parkway Center, okay. Okay, say it baby. What about Parkway Center bên mèo đi, Parkway Cancer Center, Cancer channel này. Đó vậy, 70 đi rồi, 70 cho rồi đâu ấy. Vì cô quên được cô cho nó đáng tin đi mà. Cancer Center Hospital. Sorry. Phải gì? Cancer Center Hospital mà mình à? Không được đâu. Thế nào bây giờ? Giờ xin bây giờ đi. Xin bây giờ bảo đấy. Xin bây giờ bảo bây giờ bảo. 7 days long lên màu TV. Đi này ở February xin lưu vào. Hospital Cancer Center. Parkway Cancer Center trong đó Parkway Hospital thì vào bên thì tổng bao nhiêu vào? Ở đây nó đi bao nhiêu Parkway Hospital mang cái mà đấy, tôi bên nào đi vào? Nó cũng lông nhiều lắm nhau, bây giờ này nó cũng lông nhiều lắm rồi, thấy mi vào? Ôi, 7 days TV ở đâu đấy? Ở bên một năm anh đi vào, ở bên đó. 7 days TV ở bên Parkway Cancer Center mang cái mà đấy, bây giờ này hospital thì đi vào đấy, nhà đi xem vào, bây giờ này đi luôn nhau. Ở bên, xây bên này vào bên, đi vào đó, anh đó đấy, Parkway Cancer Center mang cái mà, mà, nó cũng rồi đấy, Parkway Cancer Center mang cái mà đấy, đi vào đó, Parkway Hospital tất cả đó, ở bên, Cancer Center một bảo, rồi, Parkway Cancer, mang cái mà nhà đi, rồi. Di mana address sih ya gue? Oke, di dulu be. Gue tuh dulu be, kalau gue tuh dulu be, kami ada yang kenal sama, tahu no? Be punya saat ini saya kole. Money drop gay dulu sama apa? Saya kole tuh net lo. Tahu be? Parkway Cancer Center betul saya kole nih. Saya nanti saya kole lah. Hobat dong, saya kan dia usai ngomong ini, jangan tu nanti di andi usai ngomong ini. Oh, jangan tu jangan kenalin nama ni bah, jangan tu besi mana, di mana, di bah, LED ni jangan ciri mana, LED mah apa legu yang jawab, ya? LED mah apa yang jawab, bah? Apa yang jawab, bah? Hobi, Parkway Cancer Center di mana ni kemarin yo 7 days TV ka 2 ယောက်ရော1အဆုတ်ကင်ဆာ2ရင်သားကင်ဆာ3ကူမာတိကင်ဆာ4စီးကျိတ်ကင်ဆာဆိုပြီးတော့အဖြစ်၄ခုရှိပါတယ်မေကွန်ပေါ်လာနဲ့ချက်ချင်းဖြစ်ရပါမယ်ဟုတ်ပြီမိုက်တစ်ချောင်းပေးပါဟုတ်ပြီနော်ဟုတ်ပြီကဲရပြီနော်အဲ့ဆိုကျွန်တော်လက်ကလေးပဲပြပေးလို့ရတာဒါဆိုရင်နော်ရတယ်မိုက်မရှိလေရတယ်လက်ကလေးပြပေးနော်အဖွဲ့တွေကမိကုန်းပေါ်နဲ့ချက်ချင်းကြည့်ရဆိုရင်လက်ရင်ပြမှဖြည့်ခွင့်ရှိပါနော်ဟုတ်ပြီနော်လက်ရင်ပြမှဖြည့်ခွင့်ရှိပါ1အစုပ်ကင်ဆာ2ရင်သားကင်ဆာ3ဥမာကြီးကင်ဆာ4စီးကြီးကင်ဆာဆိုတော့မှတ်ထားပါအကယ်၍ကိုကရင်သားကင်ဆာလို့ပြောပေမဲ့နံပါတ်2လို့ပြောတာမဟုတ်ပဲနံပါတ်1လို့ပြောလိုက်တယ်အဖြေမှန်လွဲသွားတာတော့မရဘူးနော်ကွက်တီနံပါတ်နဲ့အဖြေနဲ့တူရမယ် ready နော် okay မိကုန်းပေါ်လာနဲ့လက်ရည်ပြပြီးဖြည့်တဲ့သူကိုရွေးခွင့်ပေးမှာဖြစ်ပါတယ်ဟုတ်နော်ရပြီနော် okay ready 1 2 3 make on အမျိုး okay ဗာလဲစီတိတ်ကင်ဆာတူရင်လက်ပြောက်သွားတာအဲ့ဒါလက်ပြောက်တော့စီတိတ်ကင်ဆာဆိုရင်အဖြေကအဆုတ်ကင်ဆာ sorry အဆုတ်ကင်ဆာတော့ဒီကပတ်ကွေးကိုယ်တိုင်ကဒီမေးခွန်းနဲ့အဖြေလုပ်ထားတာ sorry အောက်နေဆင်းလို့ရပါပြီဗျာတပ်ဖို့နေရတယ်ပါဟုတ်ပြီအဲ့တော့ဘာပဲပြောဟုတ်ပြီဗျာ okay အမြန်ပဲဟုတ်ပြီနော် okay
တော့ဒီဖွဲ့ကနေကျွန်တော်ဆက်ပြီးတော့ရှင်ပြန်ရမှာဖြစ်ပါတယ်ဘယ်သူနဲ့တွဲကျင်သေးလဲဘယ်သူနဲ့ပြန်ကျင်သေးလဲဒီဖွဲ့က Parkway Hospital တော့ရှိတော့ပါဟုတ်ပြီ Parkway Hospital ဟုတ်ပြီ ready နောက်ထပ်အဖြစ်၄ခုပြပေးပါဟုတ်ပြီသွေးစစ်ချင်း ultrasound ရင်သားဓာတ်မှန်ဟုတ်လေ mammogram ရိုက်ချင်းပြီးတော့ရင်သားကင်ဆာစစ်ဆေးခြင်းရပြီလားခင်ဗျာရပြီနော်ဟုတ်တော့လက်ပြပြီးမှအရင်ဖြေရမှာနော် okay နော် ready 1 2 3လက်မပြသေးဘူးလက်မပြသေးဘူးပြပြီပြဟမ်ပြပြီဒီဘက်ကပြပြီပါလေ mammogram မတူတဲ့အချိန်များစဉ်းစားရှိတယ်ဒီဘက်ကရင်သားကင်ဆာစစ်ဆေးခြင်းနဲ့ mammogram ready ရင်သားကင်ဆာစစ်ဆေးခြင်းနဲ့ mammogram ဖြစ်နေပါတယ်အဖြေmammogram လို့ဖြစ်ရတယ်ဝင်လာလက်ကိုယ်တိုင်ကိုပြပြပါခင်ဗျာဟုတ်သူလေးပြပြပါသူလေးပြပြရောဟုတ်ဒီကတော့ရှုံးသွားပါပြီခုတော့မဖြစ်ဘူးခုတော့ရှုံးသွားပါပြီညာဟုတ်ပြီဗျာဒီကတော့ sorry မပြောသေးဘူးဟုတ်သူလက်ခံပေးပါဦးနိုင်တော့ပါပြီဗျာကဲနောက်ထပ်နှစ်ဖွဲ့လိုအပ်ပါတယ်ဘယ်သူနဲ့ပြပြချမယ်ဘယ်သူနဲ့ဟုတ်ပြီParkway Hospital ဘယ်သူစိတ်ကောင်းလဲ7 TV အမောကပတ်ဝေးကန်ဆာစန်တာကိုစိတ်ခေါ်တယ်တဲ့ရှင်းလေးကြောက်ရောဟုတ်လာပြီပတ်ဝေးကန်ဆာစန်တာနဲ့ Parkway Hospital တွေ့ပါပြီခင်ဗျာ Okay ဟုတ်ပြီအဖြေလေးခုလေးပြလာပြီပါနောက်ထပ်မေးကောဆက်လိုက်ဖြတ်ခြင်းပြီးတော့ HPV ကာကွယ်ဆေးထိုးခြင်း APC ကာဝယ်သေးထိုးခြင်းပြီးတော့ဝိတ်ချခြင်း၄ခုရှိပါတယ်မှတ်ထားပေးပါခင်ဗျာဟုတ်ပြီနော်ရပြီလားခင်ဗျာရပါသားခင်ဗျာမေးခွန်းမေးတာနဲ့စဉ်းစားပါနော်ရပြီလားဗျာရပြီနော်ရပြီကျန်တဲ့သူများလေးစဉ်းစားပေးတော့နော်ရပြီလားအလွတ်ချက်နေရမဟုတ်ဒီတိုင်းမှန်းလိုက်ဟုတ်ပြီနော်မှန်းလိုက်ရပြီနော်โอเคနော်မေးခွန်းမေးတာနဲ့လက်ပြပါနော် ready 1 2 3ဘယ်သူမှလက်ပြနေဗျာလက်ပြလို့ရပြီနော်ဗျာဟုတ်လက်ပြပြီပါလေကာကွယ်ဆေးထိုးတာ ကာကွယ်ဆေးကဘာကာကွယ်ဆေးလဲအမျိုးရှိတယ်ဒီဘက်ကဖြေပြရလား HPV ရဲ့ဒီဘက်ကမတူတဲ့အဖြေများဖြေချင်သေးလား HPC PC နဲ့ PV နဲ့၄ခုရှိပါတယ်ဘယ်ဟာရွေးမလဲကာကွယ်ဆေးထိုးတာ2ခုရှိတယ်နော်ဟုတ်ပြီနော်ဒီဘက်ကရွေးပြီးသွားပြီနော် HPV ရွေးပြီးသွားပြီဒီဘက်က HPC သိကြပြီနော်တခြားရွေးဦးလားဟုတ်ဖြေပြီနော် confirm နော် okayဒါဆိုရင်အဖြေက HPV congratulations HPV sorry အပြောသေးဝင်လာအတွက်လက်ဆောင်လေးနဲ့ခံပြပါဦးဗျာတန်လာပြီဟုတ်ကဲ70 TVဘယ်သူစိတ်ကောင်းလဲ70ပဲတဲ့ဟာကြိုက်လားโอเคလာပြီနောက်ထပ်မေးကောဆက်လက်တောက်ခြင်းအရက်တောက်ခြင်းမတန့်ရှင်းသောအစားအစာများစားတောက်ခြင်းအသေးရောင်အတဝါ B4 C4 အဖြစ်လေးခုမှတ်ထားပေးပါမှတ်လို့ရပြီဆိုရင်ကျွန်တော်ပြောပေးပါရပြီလားရပါသလားရပြီနော်အဖြေလေးခုမှတ်ထားနော် ready ပဲဆိုရင်မေးကော1 2 3လက်ပြပါနော် okay ဘယ်အောင်ရွေးမလဲဒီဘိုးစီဘိုးရွေးမယ်မတူတဲ့ဖြေများရှိပါလားအဲ့ဒီကအရက်တော့ချင်းဒီဘက်ကအရက်တော့ချင်းဒီဘက်ကဘီဘိုးစီဘိုးအဖြေက
People see woman come on. Congratulations, ma. Can I leave? Somewhere, sorry. That means the boy got now some of the boy just put the door in the 5 million. Tamo, Yamaru, touch on. Soon a good women. 9 more is a little bit chugging. Okay, let's only baby. Can I leave you? Not so finally. Oh, Daro, Parkway, a patate, make only you. The better man young, you development you are. Oh, we now so make only yes, if you are. Now so make now so make only job you are, Lou, a poem machine of ya. Now so make only Dala. Okay, now so make only about it. John Lamino, or the chain time. Okay, no, ready, no, hobby, the cool, Mashiva, Naku, Ligu, Patavi Yavila. Okay, ready, 1, 2, 3. The cool. Two people have him, left yard. Option she you Naku. Obaga. PCC နဲ့ကျွန်တော်တို့ Parkway Hospital တို့ကိုဆက်သွယ်ဖို့အတွက်ရန်ကုန်မြို့မှာဆေးကမ်းဘယ်နှခုရှိပါလဲတဲ့ဒီဘက်ကညာလေးကအရင်ဆုံးလက်ထောင်ပြီးတော့ဖြေတာတစ်ခုဒီဘက်ကတော့နှစ်ခု Okay အဖြေကနှစ်ခု sorry ငါပြောပြီဟုတ်ပြီလားဒါပေမဲ့သူတို့စုရလာတာကူပါเนาะကဲအဲ့ဒါကျွန်တော်တို့ဒီမှာလူချင်းများခင်ဗျာเนาะကြော်ညာတော့မဟုတ်ဘူးဒါပေမဲ့အားလုံး information ထပ်ပြီးပေးတာပါဒီဖုန်းနံပါတ်လေးထပ်ပြီးတော့ဓာတ်ပုံလေးရိုက်ပြီးတော့ယူထားပေးပါဦးเนาะ Can Hope ရန်ကုန်ဖုန်းနံပါတ်ဘလောက်နဲ့ကျွန်တော်တို့ဒီမှာ Parkway Hospital ဒီကျွန်တော်တို့ရဲ့ရုံးတွေမှာဆက်သွယ်ပြီးတော့เนาะကျွန်တော်တို့ ਨੇ အတူတူဆွေးနွေးလို့ရပါတယ်ကျွန်တော်တို့ဒီကင်ဆာကြောင်းတွေလည်းကျွန်တော်တို့ရဲ့တာဝန်ရှိတဲ့ဆရာဝန်မတွေလည်းဆရာဝန်တွေလည်းအများကြီးကျွန်တော်တို့ပြန်ပြီးတော့နော်ဆက်သွယ်နိုင်ပါတယ်လို့နော်ကဲအဲ့တော့ဒီဟာလေးကိုဓာတ်ပုံလေးရိုက်ပြပေးပါခင်ဗျာဖုန်းနံပါတ်လေးတွေပါအရင်အသုံးတဲပါတယ်ခင်ဗျာဟုတ်စောက်သွေးစင်မရှိတဲ့နှစ်ဖွဲ့လုံး congratulation ပါဆုလက်ဆောင်လေးပေးပါဦးဗျာဟုတ် Okay ကဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်များဒီတိုင်းဆိုရင်ဒီဓာတ်ပုံရိုက်တာတော့ဖုန်းနံပါတ်တွေမှတ်မိမှာစိုးလို့ပါတော့ game လေးဆော့လိုက်တော့ပြောစရာဖြစ်သွားတော့နော် Okay အဲ့ဆိုရင် game လေးပြီးသွားပြီဆိုတော့နောက်ထပ်အစီအစဉ်တစ်ခုအမြင်သွားလိုက်မယ်နော်ဟုတ်ကျေးဇူးပဲကိုကောင်းကြီးဒါဆိုရင်ကျွန်တော်တို့အားလုံးလည်းကြော်ရတယ် Okay ဒါဆိုရင်ဒီနေ့ပွဲမှာ please ကျွန်တော်တို့ဒီပွဲကိုစီစဉ်တဲ့ organizer တွေနဲ့နောက်ပိုင်းကျရင်လည်းပွဲတွေအများကြီးလုပ်သွားမယ်ပေါ့နော်အဲ့ခါကျလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ကောင်းတဲ့အစီအစဉ်တွေနဲ့ကျွန်တော်တို့စီစဉ်ပေးချင်ပါတယ်ဒီအတွက်ဒီမှာတက်ရောက်တဲ့အားလုံးကိုကျွန်တော်တို့ evaluation form လေးတွေပေးထားပါတယ်ရှင်အဲ့တော့ evaluation form လေးတွေကိုပြည့်စုံစွာဖြည့်ပြီးတော့ဖြည့်ထားပေးဖို့အတွက်ကျွန်တော်တို့မြစ်တာရက်ခဲ့ချင်ပါတယ် evaluation form ဖြည့်တဲ့နေရာမှာကျွန်တော်တို့အနောက် form ရဲ့အနောက်မှာနာမည်နဲ့ဖုန်းနံပါတ်လိပ်စာကိုတိတိကျပေးဖို့အတွက်လည်းကျွန်တော်တို့မြစ်တာရက်ခဲ့ချင်ပါတယ်ပွဲတွေနောက်ပိုင်းလုပ်တယ်ဆိုရင်ကျွန်တော်တို့ဒါဆက်သွယ်ပေးပါဖြစ်ပါတယ် Okay ဟုတ်ကဲ့နောက်ထပ်ကျွန်တော်တို့ဒီနေ့အစီအစဉ်ရဲ့နောက်ထပ်ထူးခြားချက်တစ်ခုကတော့ဒီနေ့ပွဲကျရောက်တဲ့သူတွေအားလုံးကျွန်တော်တို့ health ကျန်းမာရေး knowledge တွေလည်းရတယ်ကိုကောင်းရဲ့အစီအစဉ်နဲ့ပျော်လဲပျော်ရတဲ့ game တွေလည်းဆော်ရတယ်နော် Yes အဲ့တော့ကျွန်တော်တို့ဒီနေ့ပွဲရဲ့လာတက်တဲ့သူတွေကိုကျွန်တော်တို့ ticket ရောင်းထားရရှိရပေါ့နော်အဲ့ဒါအင်္ဂါများတဲ့လက်မှတ်ရောင်းကအကုန်လုံးကိုကျွန်တော်တို့ Cancer Foundation တွေကိုလှူသွားမှာဖြစ်ပါတယ်အင်မတန်မမြတ်တဲ့အစီအစဉ်ဖြစ်ပါတယ်အဲ့ဒီလေးလို့နော်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒါရရှိလာတဲ့ငွေအကုန်လုံးကိုလှူဒါန်းမှာဖြစ်ပါတယ် So ladies and gentlemen, as I have mentioned, we will be donating all the courses received from this event, and we will be donating to 2 cancer foundations here in Myanmar. And for this program, may I please invite Dr. Peng on the stage to deliver the donations and contributions to the 2 cancer foundations. Okay, ပထမဦးစွာကျွန်တော်တို့မုံမြတ်တဲ့ဒါနအနေနဲ့လူတန်းကိုလက်ခံပေးပါရန်ချေအောင်နှင်းစီ Cancer Foundation မှတာဝန်ရှိလူကြီးမင်းဖြစ်တဲ့ကျွန်တော်တို့ဒေါက်တာမိုးအောင်ကိုချစ်ခင်လေးစားစွာပြင်ဖိတ်မယ်လို့ပြောပါတယ်ခင်ဗျာ
Dr. Mo Amjonai, Dr. Nelly Kintai ကိုလေးစားစွာဖိတ်ခေါ်ချင်ပါတယ်ရှင်။ကျမတို့အလူငွေရတော့9သိန်းချက်တည်းဖြစ်ပါတယ်။ ဟုတ်မတန်တပ်ပုံလေးနဲ့အတူလက်ခုပ်တန်းလေးမုဒိတာတရားဖွာပေးပါဦးဗျာ ကျေးဇူးတင်ပါတယ်။ဆရာနဲ့ဆရာမနေရာပြန်ယူလို့ရပါပြီ။ May I request Dr. M to stay on the stage? ဆက်မပြီးတော့ကျွန်တော်တို့လူဒါနလက်ခံပေးပါရင်ဆွေတော်ရိတ် Cancer Foundation မှာဒေါ်နှင်းနွယ်ကိုချစ်ခင်လေးစားစွာမြင်ဖိတ်မနကပြုပါတယ်ခင်ဗျာ အလူငွေ9သိန်းချက်တည်းဖြစ်ပါတယ်။ Thank you very much, Dr. M. You may now be seated back. ကဲကျွန်တော်အားလုံးနဲ့ဒါအင်မတန်မွန်မြတ်တဲ့အစီအစဉ်လေးဖြစ်ပါတယ်။ကိုလည်းလာပြီးတော့ဘ ഹു တုတတွေလည်းရတယ်။ဂိမ်းတွေလည်းဆောင်းရတယ်။ပြောလည်းပြောရတယ်။အဲ့တော့ကိုကလည်းကိုလာတဲ့အတွက်ကြောင့်ဒါအလူငွေကိုလည်းကျွန်တော်တို့ပေးတာဖြစ်ပါတယ်။နောက်ထပ်အစီအစဉ်တစ်ခုကတော့ကိုကောင်းရဲ့ Lucky Draw အစီအစဉ်ပဲဖြစ်ပါတယ်။ Okay, Lucky Draw အစီအစဉ်ကကျွန်တော်တို့ဆရာဝန်ကြီးနဲ့တိတက်ဆွေးနွေးဖို့အတွက်ကျွန်တော်ဒီခါ request လုပ်ထားတာတော့ကျွန်တော်၄ယောက်ပေါ့နော်ဒီမှာအချိန်တိုင်းတာရ3ယောက်ပဲရွေးချယ်မှာဖြစ်ပါတယ်တဲ့ဒါကြောင့်အထူးကံကောင်းတဲ့သူက private ကျွန်တော်နော် discuss လုပ်ပါပြောရမှာဖြစ်ပါတယ်နော်ကဲအဲ့တော့ဒီမှာလေးမဲလိုက်ပေးတဲ့3ယောက်မှာလည်းတကယ်လို့ကိုဆွေးနွေးချင်တယ်ဆိုရင်ရပါတယ်မဆွေးနွေးချင်ဘူးဆိုရင်လည်းဒါကိုယ့်ရဲ့သဘောပါပဲရပါတယ်ရှင်ဟုတ်ကဲ့ဒါတခြားသူကိုပြန်ပြီးတော့ပြောင်းပေးလို့တော့မရဘူးပေါ့နော်ဒါတော့ကျွန်တော်စိတ်ကန်းလေးပါနော်โอเคကဲဒါဆိုရင် lucky draw ကန်ထူးတဲ့သူကိုကျွန်တော်ကအောက်မှာထိုင်နေတဲ့အဲ့တော်တွေကပဲနှိုက်ခံလိုက်မယ်နော်ကောင်းတယ်မကြည့်ပဲနဲ့နှိုက်ပါနော်ကျေးဇူးရှိပါမယ်အော်ဟုတ်ပါမကြည့်ပဲနဲ့နှိုက်ပါနော် lucky draw စောင်းဖတ်တယ်တန်ဟုတ်7 days editor မင်္ဂလာပါဗျာဓမ္မတာပါခင်ဗျာဟုတ်ကဲ lucky draw number 75ကန်ထူးတော့ပါပြီခင်ဗျာ Okay congratulations ကျွန်တော်နောက်တဲ့လူတွေအတွက်မဲနိုင်ပြီပါလားဒီမော်လေးတော်ပြီပါနောက်ထပ်ဆရာဝန်ကြီးနဲ့အနိက private ဆွေးနွေးမရမယ့်ဒီလိုမျိုးဒီချက်တာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီမှာတော့ခိုင်းတာပြောနော်သူများအတွက်ရွေးချယ်ပြပါမကြည့်ပဲနဲ့နိုင်ပြပါသူများအတွက်နောက်တစ်ယောက်အတွက်မှုပေးပါလားမှုပေးပါဦးလားမှုပေးပါဦးမှုပေးပါအသုံးဆောင်နေသူနေโอเคနောက်ထပ်ကန်ထူသွားတဲ့ lucky draw number ကတော့143ရှိပါလားခင်ဗျာ143တိလေးတော့ရှိပါလားခင်ဗျာ1 4 3တစ်ချိန်1 4 3နှစ်ချိန်1 4 3 3ချိန်ပဲပါတယ်နောက်တစ်ခုရွေးပေးပါဦးLucky draw number 5 number 5 DJ number 5 နှစ်ချိန် Lucky draw number 5 3ချိန်ပဲပါတယ်နောက်ထပ် Lucky draw number 121 ကန်တဲ့ပေါက်နေပါတယ်ခင်ဗျာ121 1 2 1 121တစ်ချိန်121နှစ်ချိန်121 3ချိန်ပဲပါတယ်235 lucky draw number 235တစ်ချိန်235နှစ်ချိန်နှစ်3 yes okay ဒီမှာနေပြီပါနောက်ဆုံးတစ်ယောက်ပဲကြာပါတော့တယ်235နောက်ဆုံးတစ်ယောက်ကိုဆရာဝန်ကြီးကိုယ်တိုင်ရွေးချယ်မှာဖြစ်ပါတယ်ခင်ဗျာ
Lucky draw number 68. 68. Yes, congratulations. စေမောင်လေးကြောက်ပြီပါဆရာဝန်ကြီးနဲ့ကျွန်တော်ဓာတ်ပုံလေးရအောင်ဟုတ်ကန်ထူးတဲ့သူတွေနဲ့ဆရာဝန်ကြီးနဲ့ဓာတ်ပုံလေးရအောင်နော်ဟုတ်မိမိလေးကလူကြီးမပါဘူးလားဟုတ်လားဓာတ်ပုံမရဘူးလားဟုတ်ဟုတ်โอเคစေမောင်လေးကြောက်ပြီပါဓာတ်ပုံလေးရအောင်ဟုတ်ရတယ်မိမိလေးရိုက်ဆိုလည်းရလေရအဲ့ဒါမိမိလေးစပေါ်တက်ပြပါအဲ့မတရားပါနော် Okay we'd like to do a photo session တပ်ဖို့လေးရိုက်ပြပါဟုတ်โอเคဒါဆိုရင်တော့ကျွန်တော်တို့ဆရာဝန်ကြီးနဲ့เนาะစိတ်ကြိုက်ဆွေးနွေးခွင့်ရရှိသွားပြီဖြစ်ပါတယ် Thank you so much ကဲဖူဖူရေကျေးဇူးတင်ပါတယ်ကျမတို့အားလုံးဒါ lucky draw ပေါက်သွားတဲ့ winner များကိုလည်း congratulations လို့ပြောချင်ပါတယ်ကျမတို့ဒါပွဲစီစဉ်ကတော့အခုချိန်မှာပြီးမြောက်ပြီဖြစ်ပါတယ်ပွဲစီစဉ်မပြီးမြောက်ခင်မှာလည်းကျမတို့အခုဒီနေ့ပွဲအတွက်အမှတ်တရအနေနဲ့မှတ်တမ်းတဲ့ပုံလေးရိုက်ကူးချင်ပါတယ်ဒီအတွက်ဒီပွဲကြီးဖြစ်မြောက်အောင်လို့ဦးဆောင်ပေးတဲ့ organizer 3ဖြစ်တဲ့เนาะဒီ Parkway Cancer Center Parkway Hospitals ပြီးတော့ခါကျတော့ 7 Days TV မှာတာဝန်ရှိသူလူကြီးမင်းများနဲ့ Dr. N ကိုစင်မြင့်ထက်တို့ကြားရောက်ပေးဖို့လေးစားစွာဖိတ်ခေါ်ချင်ပါတယ်။တစ်ဆက်တည်းမှာပဲကျမတို့ရရှိငွေများကိုထူထမ်းထားတဲ့ Cancer Foundations နှစ်ခုမှတာဝန်ရှိသူလူကြီးမင်းများကိုစင်မြင့်ထက်တို့ပြန်လည်ဖိတ်ခေါ်ချင်ပါတယ်ရှင်။ May I please invite Dr. N to join with us for the final group photo sections together with all the organizers from today. ဟုတ်ယနေ့ကြော်လာကြတဲ့အဲ့တို့တယောက်ချင်းစီကျွန်တော်တို့ရဲ့ဒီနေ့ချိန်မှာပြုလုပ်တဲ့ပွဲလေးတွေမှာအချိန်လေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ပေးတဲ့ဘူးသူတော်တွေပြီးတော့တကယ်ကိုတန်ဖိုးရှိတဲ့အချိန်လေးတွေမှာအတူတူကပေါဝင်ဆင်နွှဲနေနောက်တစ်ခါကျွန်တော်ပွဲလုပ်တဲ့အခါမှာလည်းဒီကအဲ့တော်များနဲ့ပြန်လည်ဆုံတွေ့ကြပါတယ်လို့ပြောကြချင်ပါတယ်ခင်ဗျာကျွန်တော်အခမ်းအနားအစီအစဉ်ပြီးမြောက်အောင်မြင်ကြောင်းကြေညာအပ်ပါတယ်ခင်ဗျာနောက်နေ့တွေမှာလည်းတွေ့ပါအောင်လေရှင်ကျေးဇူးတင်ပါတယ်အနီတော်ရာစာပေပေါင်လေးတွေကိုဟုတ်စာပေပေါင်လေးတွေကိုကျမတို့ဒီ registration counter မှာထားခဲ့ပေးဖို့အတွက်လည်းပြည်တိုင်ရက်ခံချင်ပါတယ်
You kick me up, you won't. I won't fall down. You call me deep in my heart. I won't make a sound. 'Cause I survived 1,000 sins. I broke down ways you can never imagine. So this is what I'm gonna stand my ground. So this is me no longer being pushed around. Call it love and devotion. Call it a mom's adoration. Foundation, a special bond of creation. Ha! For all the single moms out there going through frustration. Clean bandit, China Paul, and Marie thing make them air. She works the nights by the water. She's gone astray, so far away from her father's daughter. She just wants a life for a baby. All on her own, no one will come. She's got to save him. Daily struggle. She tells him, ooh, love, no one's ever gonna hurt you, love. I'm gonna give you all of my love. Nobody matters like you. Stay up there. She Stay up tells him there. your life ain't gonna be nothing like my life. You're gonna grow and have a good life. I'm gonna do what I got to Stay up there. Stay up So there. rock-a-bye, baby, rock-a-bye. I'm gonna rock you, rock-a-bye, baby, don't you cry. Somebody's got you, rock-a-bye, baby, rock-a-bye. I'm gonna rock you, rock-a-bye, baby, don't you cry. Rockabye, rockabye. Rockabye, rockabye. Single mom, what you doing out there? Facing the hard life without no fear. Just see and know that you really care. Cause any obstacle come, you well prepared. No, mama, you never shed tear. Cause you have to set things year after year. And you give the youth love beyond compare. You find the school fee and the bus fare. Already pops disappear. In a wrong bar, can't find him nowhere. Steadily your workflow, everything you know, so you're not stop, no time for your dear. Now she got a 6-year-old, trying to keep him warm, trying to keep out the cold. When he looks in her eyes, he don't know he is safe when she says, ooh. When the night